ကျေးဇူးတော်မိုးကုတ်ဆရာတော်ဖျားကြီးမန္တလေးမြို့ဥချစ်ဆွေဓမာယုံပေါ်တွင်12ရက်12လ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတစ္ဆာအနက်16ချက်သမုဒိယတစ္ဆာအနက်မှတန်ယောဂထောတရားတော်ဒီလိုရတဲ့ဝေဒနာတွေသက္ကာရိတိဖြစ်ပုံနဲ့သက္ကာရိတိချုပ်ပုံရှိဥစွာယဉ်ပြမယ်ပရမရှိဥစွာသက္ကာရိတိဖြစ်ပုံကိုပြမယ်နောက်သက္ကာရိတိချုပ်ပုံကိုပြမယ်ပြီးတော့မှဓမ္မရေမနေ့ကအစဉ်တိုင်းဘာယောကမနေ့ကတော့သမှုရိယသာအာယုဏထောဆိုတာတင်နာမှာပြီးခဲ့ပြီနိဒာနာတော်ဆရာမင်းကပြီးခဲ့ပြီဒီနေ့သံယောဂထောက်ကိုဆက်ဟောသံယောဂထောက်ကိုဆက်ဟောမယ်လို့ဆိုတော့သံယောဂထောက်ဤအကြောင်းကျိုးတွေမဟုတ်မီသံယောဂထောက်ကဘုသူကြောင့်ဖြစ်ရတယ်ဆိုတော့ဆိုတက္ကဒိဋ္ဌိဖြစ်ကြောင်းရှင်းစွာဆက်ဟောမယ်ဥမာခန္ဓာငါးပါးရှိတဲ့နကဝေဒနာကနေပြီးဒီကလာနိဗ္ဗာန်ကူးကြမဲ့ပုဂ္ဂိုလ်ဝေဒနာတစ်ခုကြိုးစားရင်ကျန်တာတွေကုန်ပါလေဆိုတော့လည်းပြနေတော့ဝေဒနာနဲ့သာဇာတဖြစ်တာတွေဟာစိတ်တ ानु ပသနာဓမ္မ ानु ပသနာ၎င်းဝေဒနာနဲ့သာဇာတဖြစ်တဲ့ဝေဒနာရုပ်တွေလည်းဝေဒနာချုပ်ရင်နောက်ကလိုက်ချုပ်တဲ့အတွက်ခန္ဓာငါးပါးကုန်ပါလေလို့ဓမ္မတွေကမှတ်ပါဝေဒနာတစ်လုံးရှိရင်ခန္ဓာငါးပါးကုန်တယ်လို့ဥက္ကမောင်တို့မှတ်ထားရအောင်ဟုတ်ဒါမေးတာဖြင့်ရဟန္တာတဏ္ဍာမှာဒုက္ခဝေနာဒုက္ခဝေနာဥပ္ပခာဝေနာလို့ဝေနာ၃ပါးရှိတယ်ဆိုတာသိပြီးသားနော်ချမ်းသာတယ်ဆိုရင်စိတ်ချမ်းသာချမ်းသာကိုယ်ချမ်းသာချမ်းသာဘာဝေဒနာပေါ်ဒုက္ခဝေနာဩစိတ်ချမ်းသာလဲဒုက္ခဝေနာပဲစိတ်ချမ်းသာကဒုက္ခလို့ဆိုပြောရခင်ရတယ်ထင်ရှားမှတ်ရှင်လို့ရှင်သောင်းနာသာဖြစ်တာကိုဆိုလိုက်တာပေါ့စိတ်ချမ်းသာတယ်ဆိုလို့ရှိရင်ဖြင့်သောင်းနာသာဝေဒနာကိုယ်ချမ်းသာတယ်ဆိုလို့ရှိရင်ဒုက္ခဝေနာမမကြီးစိတ်ချမ်းသာရင်ဘာပါလိမ့်ဘာပါလဲကိုယ်ချမ်းသာရင်ဒုက္ခဝေဒနာအဲအဲ့ဒါနှစ်ခုပေါင်းလိုက်တော့ဒုက္ခဝေဒနာလို့ရောခေါ်လေရတာပဲတော့ဝိပဿနာရှိတဲ့အခါကျတော့ရှင်းပြန်သူသေးတဲ့နေရာမှန်လို့စိတ်ချမ်းသာရင်ဘုန်းနဲ့မှာဒုက္ခဝေဒနာပေါ်တယ်ပြက်တယ်လို့စိတ်ချမ်းသာပြီးရင်တော့စိတ်ချမ်းသာတာရှိမရှိကိုစစ်ဆေးပါစစ်ဆေးလိုက်တဲ့အခါကျတော့စစ်ဆေးတဲ့တရားနဲ့လာပါရင်စိတ်ချမ်းသာမှုမရှိဘူးဆိုတော့ခင်ဗျားတို့သိပါမယ်။ကောင်းနေတဲ့ဒုက္ခဝေနာကိုယ်ပေါ်မှာပေါ်တယ်၊ဝန်ထဲမှာပေါ်တယ်နှစ်ချက်ပေါ့ဗျာ။ဒုက္ခဝေဒနာဆိုတာလေဒုက္ခဝေဒနာကကိုယ်ပေါ်မှာပေါ်သည်ဒေါမနသာဝေဒနာကဝန်ထဲဟာရယောက်သူပေါ်မှာပေါ်သည်မှန်ပြီ။ဒုက္ခဝေဒနာကဘယ်မှာပေါ်လဲ။ကိုယ်ပေါ်မှာပေါ်တာဒေါမနသာဝေဒနာကဟာရယောက်သူရဲ့အရေအထုပေါ်မှာပေါ်တဲ့နှလုံးသွေးထဲမှာပေါ်ရတယ်လို့မှတ်ထားတော့ဩဒုက္ခဝေဒနာရှိရင်ကိုယ်ပေါ်ရှိမှရပါပဲ။ဒေါမနဝေဒနာရှိရင်အရေအထုပေါ်ရှိမှရပါပဲဆိုတာဒကာဓမ္မတွေကမှတ်ထားလိုက်ပါ။ဥပ္ပကဝေဒနာကတော့နေရာရင်းနေနေများဉာဏ်ကောင်းနဲ့မှတ်တာမျိုးလုံးနဲ့မှာဉာဏ်ကမြမှတ်တာလေမြင်တယ်အဖြူမြင်တယ်အနီးမြင်တယ်ဆိုဉာဏ်ကမြမှတ်တာဥပ္ပကဝေဒနာကြာကမြမှတ်တာနံကမြမှတ်တာကောင်းပြီစာကမြမှတ်တာအဲဥပ္ပကက၄မျိုးဝန်တယ်မှာကြတော့ဘယ်လိုခါဥပ္ပကပေါ်တော့မပေးလို့ရှိရင်ဖြင့်သာရသမီးတွေရှင်မျိုးတွေပြည့်စုံတယ်လုံးဆုံးကန္တာရံမိကန္တာရံပကာမစကားလို့ထားလိုက်တဲ့အခါကြာလို့ရှိရင်ဝန်တယ်ဥပ္ပကဝေနာပေါ်ပြီတမဘာကြကန္နာမိကန္နာဖလို့ထားလိုက်တဲ့အခါကျတော့ဘာပေါ်ပါလိမ့်ဘုရားဒါပြဥပ္ပကပေါ်နိုင်တဲ့နေရာငားနေရာဘောကြပါအဲ့ဒါငားနေရာမှမသိရလို့ရှင်းသင်္ကြန်မသိလို့အတုပရှုစရာမရှိသိဒိဗေရောက်တယ်ဥပ္ပကညာဘယ်နေရာဆိုင်ရပါတော့လို့မေးခွန်းထုတ်လို့ရှင်းဖြင့်သူသေးတဲ့နေရာသူပေါ်တဲ့နေရာဆိုင်မှာရှုပါမှသူသေးတာမြင်ရတယ်ဘုရားမြင်ရပါမြင်ရပါအဲ့ဒါကြောင့်ဒီဝေနာရေကိုရာမရေတက္ကရာဘယ်လိုဖြစ်တယ်ဆိုတာရှင်းပြပါမယ်
လက်ခံဘယ်လိုဖြစ်တယ်ဆိုရရှင်းပေးမယ်ဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာပေါင်းရဆိုတော့နော်ဘောရံဆိုတော့သူ့အနေနဲ့ဥပဒနာရှုတဲ့အခါကျတော့ဖြန့်ရှုရမယ်ဆိုတော့သိနေပေါ့ဒုက္ခဝေဒနာငါပေါင်းငါကိုဖြင့်နေရခင်ရတာသိချမ်းသာတာပဲဆိုတော့ဒုက္ခဝေဒနာကိုငါဆွဲငါနေရတဲ့သိချမ်းသာဒါတော့ဒုက္ခဝေဒနာပါတင်ညမှန်ပါဘူး။ဒါပြန်ဒုက္ခဝေဒနာကိုငါထင်သောကြောင့်သက်ကာရိတိဖြစ်သေးဘူးလား။ဖြစ်ပါဘူး။ငါဝန်းတာလိုက်တာကွာဆိုတော့သောမနာဝေဒနာငါဆွဲ။ငါဝန်းတာလိုက်တာဆိုတော့ဗါတဲ့သောမနာဝေဒနာဖြစ်ပါလား။ဒါသက်ကာရိတိပဲ။သက်ကာရိတိပဲ။သက်ကာရိတိဖြစ်ပုံဒီဒုက္ခဝေဒနာကိုငါကိုငါဟာငါဥစ္စာလို့ဆွဲထင်လို့ရှိရင်ဖြင့်တက္ကရာရှိတာမှတ်ပါဒုက္ခဝေဒနာကိုငါကိုငါငါဥစ္စာလို့ထင်ရင်ဘာဆိုကြလဲတက္ကရာရှိအဲ့ဒါကြောင့်သာသကတို့ပါဠိတော်ကဒုက္ခဝေဒနာဣဒံမမဣဒံတုဣဒံမေအတ္တတိသမနုပတ္တိယံဣတိပိတ်ကိုရတက္ကရာသမှုဇေယောဒါတက္ကရာဖြစ်တာပဲကွာဝေဒနာကိုငါကိုငါဟာငါဥစ္စာထင်နေရင်ဘာဆိုကြတယ်ရေကောင်မရေစဉ်းစားရငါချမ်းသာလိုက်တာငါကိုချမ်းသာလိုက်တာရှင်ကိုယ်ပေါ်မှာရှိတဲ့ဒုက္ခဝေဒနာကိုတက္ကရာရီဖြစ်တယ်ပဲငါဝန်းတာလိုက်ဆိုတော့ဝန်းထဲကသောမနာတကူတက္ကရာရီဖြစ်တယ်နော်ငါကိုဖြင့်ကိုယ်ဆင်းရလိုက်တာဆိုလို့ရှိရင်ဒုက္ခဝေဒနာကိုငါဆွဲတော့ကြောင်တက္ကရာရီဖြစ်ဘူးလားဖြစ်ပါဘူးငါစိတ်ဆင်းရလိုက်တာလို့ဆိုပြန်စိတ်နဲ့ငါနဲ့ရောနေဘူးလားရောနေတာသူ့ပါရှင်တက္ကရာဒုက္ခဝေဒနာကိုတက္ကရာရိတိဆွဲတာဘာကြနာမြင်တယ်မြင်တာကဥပ္ပခဝေဒနာသက္ကုဥပ္ပခာတံသက္ကုဝိညာဏကမြင်တာဆိုတော့အဲ့ဒါနာမြင်တယ်ဆိုတော့ဥပ္ပခာကိုပါဆိုကြတက္ကရာငါကြားတယ်တက္ကရာရိတိနာနာတယ်ငါစားတယ်ငါတော့ကွာဘယ်လိုဖြစ်ဖြစ်ထားလိုက်တာပဲငါတော့ဘယ်လိုဖြစ်ဖြစ်ထားလိုက်တာပဲဒါရသမီးရဲ့ပြည်စီရဲ့ဘာဖြစ်ဖြစ်ထားလိုက်တာပဲငါဘယ်လိုသူတို့ကသူတို့ဘာဖြစ်ဖြစ်ငါတော့ထားလိုက်တာပဲဒါဘာထင်냐ဥပ္ပခဝေနာကိုတက်ကြရည်ရောကြဩဒါဖြင့်တက်ကြရည်ဖြစ်ကြောင်းဒီကားလို့ရှင်ဖြင့်ဝေဒနာခန္ဓာကိုငါ့ကိုငါငါဥစ္စာရှင်တက်ကြရည်ဒုက္ခဝေဒနာကိုငါကိုငါဟာငါဥစ္စာခြင်းပါဆိုကြ။ကောင်းပြီဒုက္ခဝေဒနာကိုငါထင်ငါကိုငါဟာငါဥစ္စာခြင်းရော။ဥပ္ပခဝေဒနာကိုငါကိုငါဟာငါဥစ္စာခြင်းရော။ဩသက္ကာယဒိဋ္ဌိဆိုတဲ့ဒီလိုကို။သက္ကာယဒိဋ္ဌိဆိုတဲ့ဓမ္မတို့ဝေဒနာကိုငါကိုငါဟာငါဥစ္စာခြင်းနဲ့သက္ကာယဒိဋ္ဌိလို့မှတ်ပါအချင်းချုပ်ကြတာနော်။ဟုတ်တယ်တဲ့ဝေဒနာနဲ့ငါနဲ့ကရောမိနဲ့အယောင်နဲ့အယောင်ဒီပင်လည်းမိဒီပင်လည်းအယောင်ဆိုလို့ရှိရင်ဒါအတော်ခင်းပါပဲမိကပူတတ်အယောင်ကလင်းတတ်အဲ့ဒါတသားလေးယူလိုက်မယ်ဆိုရင်ဖြင့်ဒါရောနေဘူးလားရောမိနဲ့အယောင်အတူတူပဲလို့ယူလိုက်မယ်ဆိုရင်ရောနေဒီမှာဝေဒနာနဲ့ငါနဲ့ကအတူတူယူလိုက်တယ်ရေးကြဘူးလားဆိုလို့ရယူတော့ဘောတဲ့ဒါဒီပါဖြစ်တုံးဆိုလို့ရှိရင်ဖြင့်တဲ့ဓမ္မတို့တက္ကရာတိတိဧကံဖြစ်ပါလေမစွနိုင်ဘူးနော်မင်းနဲ့အယောင်ဒီဥပါရင်မိရဘူးနော်အယောင်ကလင်းနေနော်အဲ့ဒါအတူတူပဲဆိုတော့မတူတာကြီးအတူလောက်ထားတဲ့တွေ့မမှားဘူးလားမှားမှားပါလားဒီမှာလဲဝေဒနာကခံစားရတဲ့ငါဆိုတာကတကယ်ရှိတာမဟုတ်ဘူးတကယ်ရှိတာဟုတ်တာကဘယ်နဲ့ဝေဒနာငါပဲလို့ယူလိုက်ငါချမ်းသာတယ်နာရှင်နာလေးလိထားလက်လိရှုနိုင်တယ်ဆိုတော့ဝေဒနာနဲ့ငါနဲ့ပဲနေကြတယ်တတရရနေတော့မင်းနဲ့အယောင်တူတူပဲဒီလိုယူလိုက်တဲ့သက်ကာရီရင်ဖြစ်ဘူးလားဖြစ်ပါဘူးအဲဒါကြောင့်မိကုံရဲ့အယောင်ကုံတယ်လို့တခါတည်းဖြစ်ပြီးပြက်ပြီးပျောက်သွားတာပဲဆိုတော့သဲသဲဥစ္စေတရတိပဲပြည့်တတ်တယ်နော်ဒါကြောင့်ငါကမှရေပြောရတယ်သက်ကာရီဖြစ်ကြောင်သိဘူးလားဝေဒနာကိုငါကိုငါဟာငါဥစ္စာခြင်းပါတော့ဒုက္ခဝေဒနာကိုငါကိုငါဟာငါဥစ္စာခြင်းဥပ္ပခာဝေဒနာကိုငါကိုငါဟာငါဥစ္စာခြင်းဘယ်နဲ့ကြောင့်သက္ကံသုံးခုသုံးပါလိမ့်မယ်ဝ
ူချက်ခံမေးရမယ်နော်ငါကိုငါနောက်သာလို့စကားသုံးခုသုံးပါလေမလို့ဆိုတော့ပါဠိတော်ကဝေငါဧတမမဧသောမတမိဧသောမိအတ္တဆိုတော့တဏှာရောမာနာရောဒိဋ္ဌိရောဆွဲတာကွာရှင်းလားရှင်းပါတဏှာရောမာနာရောဒိဋ္ဌိရောဘယ်နည်းလဲဝေငါဧတမမဝေငါဝေငါဧတံဒီဝေဟာဒီမမငါပဲဆိုတော့ဝေဒနာကိုငါလို့ထင်လိုက်တယ်တဲ့ဝေဒနာလေးကိုတခါလဲခင်တတ်တဲ့သဘောနဲ့ငါလို့ထင်လိုက်တယ်နော်အဲ့ဒါဓမ္မဖြစ်တယ်တဲ့ဧတံဧတံလေဧတောမတမိဧတောဤဝေနာဒီအဟံဃာဒီအတမိဖြစ်ဆိုတော့ဒါမာနတက်လာတာဧတောမေအတ္တရတဲ့ဝေနာငါဥစ္စာပဲဒီလိုယူစေဒါကြောင့်တစ်ခုတစ်ခုမှာတဏ္ဏမာနသုံးခုဆွဲတော့ကြောင့်တက္ကာဒိဋ္ဌိဖြစ်ပါလေဝေနာကိုငါကိုငါဟာငါဥစ္စာခြင်းဘာဆိုကြမလဲတက္ကာဒိဋ္ဌိဒုက္ခဝေဒနာကိုထိုးတူဒုက္ခဝေဒနာကိုငါကုငါငါဥစ္စာခြင်းဥပက္ခဝေဒနာကိုငါကုငါငါဥစ္စာခြင်းသက္ကာရိတိ။ကောင်းပြီဒါဖြင့်ဒီသက္ကာရိတိမပြုတ်ပြေ60ပါးသောဒိဋ္ဌိပြုံးတာ။ဘုထုံးဖြစ်တာ။သူကခြေစပြုတော့အဲသူကခြေစပြုမှဖြစ်နေတော့ဘုန်းကြီးတို့ဓမ္မတွေကအဲဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာကိုဝေဒနာလို့သိအနိစ္စလို့မသိလို့ရှိရင်ငါ့ကောငါငါ့ဥစ္စာတော့ဖြစ်နေကြမှာ။ဒါငါကောချမ်းသာတာပြီးတော့ချမ်းသာတာကျုပ်ပေါ်ဗျာ။ဆိုတော့ချမ်းသာတာကဝေဒနာကျုပ်ဆိုတဲ့ငါနဲ့ငါနဲ့ကျုပ်နေတာအတူတူပေါ့လေ။ကဲဒါကြောင့်ရောမလို့ဝေဒနာကိုငါ့အားလို့မထင်ဘူးလား။မှန်ပါပါ။ဒါမင်းဝေဒနာဘုရားကျမ်းစာနဲ့ဆိုတာဘုရုဘီဆဲရမှာတော့ဆိုတော့ချမ်းသာနဲ့မန်တက်ဖလက်တက်ပါချမ်းသာတော့ဆိုရင်အကျိုးအားကြီးပဲလို့ပြောတယ်ဆင်းတော့ဝေနာနိစ္စရောက်တာတည်သေးရဲ့တည်ရောဒါကဝေနာကူရောမှာလေဘာမှလို့နတ်ကိုငါဟာနတ်ဥစ္စာသုံးခုဆွဲဒါကြောင့်ဝေနာကိုနတ်ကိုငါဟာနတ်ဥစ္စာလို့သုံးခုဆွဲတော့ရပါစေကြသက်ကာအဲဒါကြောင့်ဒုက္ခဝေဒနာဆွဲတဲ့သက္ကာရိတိဒုက္ခဝေဒနာဆွဲရင်သက္ကာရိတိဥပ္ပခာဝေဒနာဆွဲရင်သက္ကာရိတိဘယ်လိုဆိုပါလဲ၃ချက်ငါကိုတစ်ချက်ငါဟာတစ်ချက်ငါ့ဥစ္စာ၃ချက်ဆွဲကငါဘာဘာဟောဒါဧတမမဧသောမတိဧသောမလာဒီပါရီရောမြန်မာလိုပြောတာပဲကဲတော့ဒီကောင်ကတော့ဝေဒနာကိုငါကိုဒုက္ခဝေဒနာလေးကိုငါကိုငါငါဥစ္စာခြင်းပါရှုမယ်ဒုက္ခဝေနာလေးကိုငါကိုငါငါဥစ္စာခြင်းသက္ကာရိဥပ္ပခာဝေနာလေးကိုလာတော့ကငါကိုငါငါဥစ္စာခြင်းသက္ကာရိဩသက္ကာရိဖြစ်ပြီတဲ့ဒါပြန်သက္ကာရိဖြစ်ပြီဒီကာလနေတော့ဒွာသတိဒိဋ္ဌိရဥပ္ပဇ္ဇမာနသက္ကာရိမမှုခေနိဝဥပ္ပဇ္ဇံတိမင်းတို့ဒီဒိဋ္ဌိသာတမွေရှိလို့ရှင်ပြန်ဟင်ဒီတို့ဒိဋ္ဌိတွေဟုတ်လားဥစေရာတည်ပြီးတာပဲဆိုတော့ဥစေရာလေးတည်ပြတ်တာပဲလို့ယူတဲ့ဥစေရာလေးကြီးဒီဝိညာဉ်လေးပဲလဲနေတယ်ဟိုဘွားဒီဘွားကူးနေတယ်ဆိုတော့သတ္တရာလေးကြီးဒီကောမလားဘူးလားအဲဒီဟာလေးကိုတတ်လိုက်လို့ရှင်ဟိုလေးကြီးဒီအကုန်သေးလိမ့်မယ်ကောင်းနေတာဖြင့်ဓမ္မတို့ဒီနည်းညာသက္ကာရီဖြစ်ကြောင်းမှာဖြင့်သိရတဲ့ဝေဒနာတစ်ခုကိုငါကောငါငါ့ဥစ္စာဆွဲရင်ပါတဲ့သက္ကာရီဖြစ်ကြောင်းတော့သိပြီတဲ့ဝေဒနာကငါ့ကိုငါ့နောက်သာဆွဲရင်သက္ကာရီဖြစ်မှာပဲရုပ်ဆွဲတယ်ဖြစ်မှာပဲနာမ်ဆွဲတယ်ဖြစ်မှာပေါ့ဗျာမှန်ပါဘူးအဲ့တော့ဝေဒနာကိုတစ်လုံးနဲ့ဟောနေတဲ့ပုဂ္ဂိုလ်ဖြစ်နေတော့ဝေဒနာကိုသက္ကာရီပေါ်ပုံတော့ရိပ်မိကြဘူးသက္ကာရီပဲရှင်ဖြစ်တဲ့သရုံးတို့မေးရင်ဖြင့်ဘယ်နဲ့ဖြစ်ကြဝေဒနာဖြစ်တိုင်းဖြစ်တိုင်းငါ့ကိုငါ့နောက်သာခြင်းဘာဆိုကြသက္ကာရီဒါလွယ်လွယ်လေးတရားဓမ္မတွေကမထင်လိုက်ပါနဲ့သူကမဲ့ထားတဲ့ဒိဋ္ဌိအကြီးဆုံးမဲ့ထားတဲ့ဒိဋ္ဌိအကြီးဆုံးပါရဂါရမတို့မဲ့ထားတဲ့ဒိဋ္ဌိအမှန်တန်ကြီးပါလေသက္ကာရိဋ္ဌိရှိနေလို့ရှိရင်သက္ကာရိဋ္ဌိရှိရတဲ့ဥစ္စကတို့ကလူပေးတယ်ငါလူกว่าငါကောင်းကြတော့ငါထလိုက်တာပဲဟုတ်လားငါကောင်းကြတော့ငါထလိုက်တာပဲဆိုတော့သက္ကာရိဋ္ဌိပါမပါစဉ်းစားကြည့်တယ်ပါပါဩသက္ကာရိဋ္ဌိပါဆိုတော့လေဒီပုဂ္ဂိုလ်ထူတဲ့စေတနာရငါတော့ပါတာပဲတဲ့လူရဲ့စေရနာကလည်းပါတယ်စေရနာကငါဆွဲစေရနာငါထင်တာဟုတ်ကဲ့လူရဲ့စေနာလူစေနာလူကငါကထူတယ်ဟုတ်လားအဲ့ဒီကတော့ယူတော့သက္ကာရိတိတော့မပါဘူးလားဒါကဘာညာဆိုတော့သက္ကာရိတိကသက္ကာရိတိတခြားသူတိပင်နိုင်တဲ့စေရနာက
သူပေးတဲ့သတိရှိတော့ကြောင့်ပေးမှာပဲလို့သံဖြစ်ချက်ချ။အဲဒါကလေးဒီနေ့လူများတော့လူတဲ့ပုဂ္ဂိုလ်များမှာနဲ့ရသူဒီမရောက်ဘူးလို့တော့ဖះမဟုတ်ဘူး။နော်။နဲ့ရသူဒီမရောက်ဘူးလို့တော့အားလုံးဒီအာရမတွေမှတ်ပါဖះမဟုတ်နဲ့ရသူဒီရောက်။နော်။နိဗ္ဗာန်ရောက်မလားလို့ဆိုတော့ဒီကဒိဋ္ဌိကဝင်တာ။နာဆိုတဲ့ဒိဋ္ဌိကဝင်တာ။နိဗ္ဗာန်တော့နိဗ္ဗာန်တော့တာ။နိဗ္ဗာန်မရောက်ဘူး။နာတုတိတော့ရပါဘူး။ဒါနဲ့တက္ကဝရီထင်းနဲ့သူရသူကူတဲ့ကိုခင်ဗျားတို့ယခုကခွဲမှတ်တာပေါ့။ဟုတ်လား။နာရတုတိတော့ရပါဘူး။နိဗ္ဗာန်တော့မရပါဘူး။ရှင်းလက်စင်းစားရမယ်။တက္ကရမတဲ့သူရဲ့ခံမှာသူရောမရောကိုတော့ကိုယ်တိုင်စစ်ဆေးကြ။ကိုယ်တိုင်စစ်ဆေးရတဲ့အခါကျတော့ရောမှုရှိရင်လို့ရှိရင်လည်းမရောစီနဲ့။တော်တော်များတော့ဗျာဘုန်းကြီးတို့သင်္မင်းကျဲတိုင်းတရားဓမ္မတွေကိုတွေ့ပြောကြမယ်ရှင်ဖြစ်မရောတာခက်ရှက်ရှက်ဟမ်ရှားပါဘူးဒါပြန်မရောတာခက်ရှက်ရှက်ဖြစ်တော့ငါထူလိုက်တယ်ငါပြေးလိုက်တယ်ငါကန်းလိုက်တယ်ငါချင်းရတဲ့ပုဂ္ဂိုလ်ငါဆက်လိုက်တာပဲငါချင်းရတဲ့ပုဂ္ဂိုလ်ငါဖိတ်လိုက်တာပဲဆိုတော့သက်္ကာရိတ္တိကတော့ပါတော့ပါဘူးမပါဘူးအဲ့ဒါအပြောရမှာဟုတ်ပဲအချမ်းပါပါလိမ့်နော်အဲ့ဒီကတော့ပါလို့ရှင်နာအတူတီတော့ခင်ဗျားတို့ပြေးတဲ့ဒါနကြောင့်မရောက်ဘူးလို့ခရားကရောက်တကွာတော့ရောက်ပြန်ရများတော့လေမိဘရောက်ပေးနိုင်တဲ့စွမ်းရည်သတိဒါနကရှင်များတော့မပေးဘူးကွာရှင်းပါရှင်းပါရှင်းပြီနော်နာဥရိပေဒီကလာအပြောင်းမှာမဟုတ်ဘူးနော်ရှင်းပါလို့ဆိုတာသမှုရိသစ္စာမျိုးပြောတော့မှာလေအချင်းပါချင်းတဲ့ပုဂ္ဂိုလ်များကြတာတော့တက္ကရာရိတိဥစ္စာကဘာမပါပါဘာရံပါလဲပါပါအဲ့ဒီကတော့ပါပြီးကြတော့နေတော့သူကောင်ဒီလူတွေစဉ်းစားကြည့်စမ်းခင်ပြောရပြတဲ့သူကျတော့သူပါမပါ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 တော့လူတဲ့စေရနာကိုငါခင်တဲ့အတွဲနော်စေရနာဒီမင်းကဒီလိုဖြစ်မှာပါဟောမြဲရငါခင်နေတော့ဒီငါရဲ့ပါပါမကြောက်ဘူးလားပါပါပါသွားတဲ့ခါကျငါလည်းပါတာပဲလူလည်းသူကမလူဘူးလားလူပါအဲ့တော့တက္ကရာဒိဋ္ဌိရဲ့အခုပုံညာလေးသင်္ကာရဆိုတဲ့ကုသိုလ်ရဲ့မပါဘူးလားပါပါပါတဲ့ခါကျတော့ငါအတုတီတော့ဧကံရောက်တကယ်ရောက်လို့ဘုရားကဟောရမယ်ဘုရားကံမဥပါကတ္တကိုလည်းမကျော်နိုင်ပဲဘူးဗျာအဲ့ဒါကုသိုလ်ကံတော့လို့ရှင်ဥပါကတ္တဆိုတဲ့နတ်ပြည်အကျိုးတော့ပေးရမှာပဲတဲ့ညင်းနေဖို့မလိုတော့ပါဘူးတို့တော့တွဲရည်ကွာဘာကြောင့်ဒိဋ္ဌိနဲ့ပါသွားတယ်တဲ့ဒီကုသိုလ်ကံရဲ့အကျိုးပေးတော့ပါပါပါတော့ဘုရင်မပြရမလားခင်ဗျာဒီနေ့လင်းဆယ်ရက်ကနောက်ကောင်အရှိန်သောများနဲ့ပြလိုက်တယ်နောက်ကောင်အရှိန်သောများနဲ့ပြလိုက်တဲ့အခါကျလို့ရှင်းနောက်ကောင်ထဲကြီးတော့အရှိန်ကလေးကသွေးထွက်ရုံနဲ့မျှပဲပေါက်သွားတယ်ဒီနေ့ကပြန်တော့ပြန်သွားတယ်ဘာလို့မျှတယ်နေရတာလဲနာမနာပဲပေါက်သွားတာသွေးတော့ပြန်ထွက်တာပဲတို့တော့ဆိတ်တော့ပြန်ပါသွားပြီလို့မဆွနိုင်ဘူးလားဆွနိုင်ပါဘူးတို့တော့သူဘယ်ချိန်သူပြန်နိုင်မလဲလို့မဲလို့ရှင်အစိတ်မပြတ်နိုင်ခင်လားတောင်းခင်ပြတ်နိုင်ပါပါပြန်နှံပြီးဒီနေ့ပြန်ရတဲ့အောက်ကြာအစိတ်ကတော့မသေးဘူးလားတေးပါပါဒါပြန်လာပြန်ပေါ့မှန်ပါဟုတ်လားပြန်ကြဖို့တက်တဲ့ခိစ္စကပါတော့မဆုံးနိုင်ဘူးလားဆုံးနိုင်ပါတယ်အဲတက္ကရာရိတိဥသိပိတ္တကလာလူတဲ့တက္ကရာမတွေကြာလို့ရှင်ဖြင့်တက္ကရာရိတိအစိတ်ကပါတော့ပြန်တော့ကုသိုလ်အကျိုးကြောင့်ပြန်နှက်တတ်တာနာသုတိကြောင့်တက်တာတက်ပါပါတက္ကံတဏှာကတော့တက္ကရာရိတိအစိတ်ပါလေ။မပါဘူးလား။ပါပါဘူး။အဲ့ဒီတက္ကရာရိတိကပြန်လို့ဟိုမှာခင်ဗျားတို့နတ်သက်ရှိတဲ့အချိန်ကျ तू ကဆွဲချ။မချဘူးလား။ပါပါ။လူပြေစောလုံးပဲလေးပါတော့ကမချဘူးလား။ပါပါ။ရှင်းမလား။ရှင်းပါ။အဲ့ဒါပါဠိလေးရှိပါတယ်ဥပိတ္တပုညတေသနာကမ္မဟိပကတိငရာအစရှိနေပါဠိတွေညွန့်နေပို့ပါပဲ။အခုတိုင်းဥပမာနဲ့နားလည်ရတာ။နားလည်။ဘာမေဒကာရမရေတော့ဖြင့်တက္ကရာရိတိအတော်ဆိုးပါလားဆိုတော့အဲဒုက္ခတိမတမ်းမြစ်ဘူးဟေမတ်ဖို့တမ်းမြစ်တယ်ဆိုတော့အကောင်းသွားတမ်းမြစ်တယ်မှန်ပါလားဒုက္ခတိဆိုဖြစ်မှာတော့မတမ်းမြစ်ဘူးဒုက္ခတိဆိုဖြစ်မှာပါပါဆိုလိုက်တာဘာကြောက်လားမှန်ပါဒုက္ခမှာဘာကြောက်လဲကြောက်ပါခိုင်းဘာလုံးရောနေတာတွေမြင်မလားရပါမြင်တော့ဒကာရမတွေဒီတက်ကတွေမပြုတ်ရင်တော်ပါမလားတော်ပါဘူးမတော်တော့အခုရှောင်းသမားနဲ့ဂျုံနေခင်ဗျားတို့ဘုရားတရားသာသနာနဲ့ဂျုံတဲ့ထောင်းတဲ့နာဆိုရက်ထောင်းတဲ့နာဘုန်းကြီးချက်တဲ့ပြောနေတာခင်ဗျားတို့ကြည့်ချက်သတိထားသောတာပန်တည်ခြင်းကြောင့်နာထောင်းတဲ့တိကုံတည်မှန်ပါနာပါမှန်ပါဟ
ဘာသာသောတာပစ္စည်းဆိုတာသောတာပန်ဖြစ်ခြင်းကြောင့်မှဒီသစ္စာဟောတဲ့သစ္စာနာရတဲ့နာမရှိလို့ရှိရင်ဝိသကဘယ်သူဟောဟောမရဘူးရပါဘူးဒါပြန်သောတာပန်ရင်းကြောင့်မဟာပရတော်ဘောတာဆိုတဲ့သူတော်ဘာဤတရားပန်ကိုကြားမှုကတော့ရေးကြည့်ဘူးဘာရေးကြည့်တယ်တဲ့ဒါကြောင့်ကဲဝေနောငါကောငါငါဥစ္စာသင်ကြရင်ဘာဆိုကြလဲတက္ကရာတိဝေနသုံးပါးလုံးပေါ့ဗျာဟုတ်ပါဘူးဒါမေးအဲ့ဒါဝေနောငါကောငါငါဥစ္စာမဟုတ်ဘူးဟုတ်လားဝေနောရိယဝေနာပဲအနိစ္စပဲလို့ယူလိုက်မယ်ဆိုလို့ရှိရင်တက္ကရာတိဖြစ်ဘူးတော့ကြဝေနောငါကောလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးငါဥစ္စာရောမဟုတ်ဘူးဝေနာအနိစ္စဘာကြဝေနာအိဋ္ဌပဲအဲ့ဒီကဲတဲ့ယူလိုက်ရင်တက္ကရီဖြစ်တယ်အဲ့တော့ဘာလို့လဲဝေနာနေသမမနေသောသိနမေသောအတ္တရိဒီကောမေတ္တာရတ္တဗုဒ္ဓဓမ္မပညာတတ္ထပါဒီတော်ဥစ္စေပိကေတက္ကရီနိယောဓာမင်းဒီပတိပဒငါမဟုတ်လို့ပြစ်ရှိတာပါငါဥစ္စာမဟုတ်လို့ပါပြစ်ရှိတာကဲတော့ရင်အဲ့ဒီကဲဝေနာရှုနေတဲ့ပုဂ္ဂိုလ်များကြတော့တက္ကရီရိကငါကောငါငါဥစ္စာမဟုတ်ဘူးလို့ညာနောညာငါမသိဘူးမကနာပါမသိဘူးသူကလည်းသူကလည်းသိတဲ့ခါကျတော့ဆုံးကနာထင်းနေတာလေးဟာရှိသေးတယ်ဒါဖြင့်ဝေဒနာငါ့ကိုငါငါဥစ္စာမဟုတ်လို့ပြက်တာပဲလို့ခင်ဗျားတို့ရှုရှုပေးပါမရှုပေးရင်ဘာပြုံးမလဲတက္ကရာတက္ကရာရင်ပြုတ်ဘာမေးတော့ဖြင့်ငါတို့တက္ကရာရင်ပြုတ်ဖို့ဟာလေသင်ညာပြုတ်ပညာပြုတ်မျိုးရှိဘုရားမှတ်တာသင်ညာပြုတ်ကဝေဒနာနာမဟုတ်ဘူးဆိုပြီးဝေဒနာပင်ညာရောက်နေတဲ့ပုဂ္ဂိုလ်ကသင်ညာပြုတ်နာမဟုတ်ကြောင့်တက္ကရာဒီနာမဟုတ်ကြောင့်ဝေဒနာကအောက်ပြန်ပြည့်စည်တာတွေမြန်လိုက်တဲ့ပုဂ္ဂိုလ်ကျတော့ပညာပြုတ်ဧကနာဟုတ်လို့ဒီမခိုင်ကန်းတာပဲငါဝင်ငါသဘောတည်းနေရမယ်ပြောမနေဘူးလားအဲ့ဒီကဲတော့နေမှာသေချာပြီးဒီကရာနေတော့ခင်ဗျားတို့တမင်မြဟောတဲ့ဆရာသမားဆိုရင်ဒိဋ္ဌိမဇ္ဈိစာပြုတ်လို့ရှိရင်ကွာဟုတ်လားဒီကြေကညာရရင်တက္ကရာရှိပြုတ်တာအဆက်ရှိနေဟောတော့ဟောလိမ့်မယ်တဲ့အဲ့ဒါပညာပြုတ်လို့ဖြစ်ပါတယ်ပညာပြုတ်အစ်စ်မဖြစ်ဘူးငါကိုယ်ကမဟုတ်ဘူးမိစ္ဆာလို့ထင်နေချင်းပဲငါဟာလို့ပေါ့ထင်နေတဲ့မိစ္ဆာကနေတော့အလုံးနဲ့ပြုတ်တာမှဥစ္စေကပိုကောင်းတယ်ဥပါရင်ဘာနဲ့ပြုတ်တာကောင်းတယ်အလုံးနဲ့ပြုတ်တာကကောင်းတယ်ဒါဒီကျေကျေပြုတ်ကုန်ရှင်ရာကာရပြတော့ကိုထုံဓမ္မချေချင်းနဲ့နော်။ဟုတ်။ဒါတော့ဖြင့်ဒီဝေနာကိုရှုလိုက်တဲ့အခါကျတော့ဖြတ်စုဝေနာလေးကတင့်နှစ်ဆိုပြက်သွား။တင့်နှစ်ဆိုပြက်သွားတော့ငါ့ကောင်ကငါ့ဥစ္စာဟုတ်သေးရဲ့။ဘုရားပါတဲ့ဝေနာလေး။ဝန်းနံပါတဲ့ဝေနာလေး။တင့်နှစ်ဆိုတော့ပြက်ဘူးလား။ပြက်ပါတော့။အဲ့တော့ဒီဘယ်နဲ့ကြောင့်ပြက်ပါလိမ့်မလို့လို့ခင်ဗျားတွေကကြွတော့အော်ငါ့ကောင်ကငါ့ဥစ္စာမဟုတ်လို့ပြက်တာပဲ။မဆုံးနိုင်ဘူး။ဘုရား။ဘုရားငါ့ကောင်ငါ့ငါ့ဥစ္စာချင်းနေတာတလုံးကြံရသေးရဲ့။မကြံတော့ဓမ္မတေချာပြုတ်တယ်။ငါ့ကောင်ငါ့ငါ့ဥစ္စာချင်းနေတာတက္ကရာရှိဘူးရဲ့။ငါ့ကောင်ငါ့ငါ့ဥစ္စာလည်းမချင်တော့ပြုတ်သွားပြီဆိုတော့တဏှာမာနဒိဋ္ဌိပါပြုတ်မှတက္ကရာကပြုတ်တာ။မှန်ပါဗျာ။တဏှာလေးပြုတ်နေမရဘူးဒိဋ္ဌိလေးပြုတ်နေမရဘူးမာနပြုတ်နေမရဘူးဆိုသုံးခုကိုဆွဲတာ။မှန်ပါဗျာ။ဒါလေးတွေပါဒီတိုင်းပါ။ကျင်တတ်ကြလား။ဒါပြန်ဥပဒနာရှိမှအစ်စ်ပြုတ်ပေါ့ဗျာ။မှန်ပါဗျာ။ဒါဥပဒနာရှိလို့အစစ်ပြုတ်တာလေဥပဒနာဉာဏ်ကပြုတ်ပေါ့ဒီနေ့နည်းနည်းရှင်းပိုင်းမှာနည်းနည်းရှင်းပေးရဘုဒ္ဓတော်ကတော့ဟုတ်လားရှင်းပိုင်းရှင်းပေးဆိုတာကတရားမှုပါဘူးဓမ္မတို့ပြုတ်တယ်ပြုတ်တယ်ဆိုညာတော့လေဝေဒနာဝေဒနာကနေပြီးတဏှာဆိုတာကာမရာဏုတ္တိယနော်ဒိဋ္ဌိဆိုတာဒိဋ္ဌာနုတ္တိယတဲ့မာနဆိုတာမာနာနုတ္တိယဆိုကျင်းပြပြုတ်သွားရတာဆိုတော့အနုပ္ပယတွေပါလားလို့ခင်ဗျားတို့သောကတက်လိုက်အနုပ္ပယဟုတ်ကြလားအနုပ္ပယဆိုတာအနုပ္ပယပယ်နေတဲ့ကမဲ့တာရှိတယ်တကယ်ပြအောင်ပယ်နေတယ်ဒါပါကြားဒါဖြင့်ပြုတ်တယ်လားဆိုတော့ဗျာဥပဒနာရှိလို့ပြုတ်တယ်ဥစ္စာပြီးဒကာရမတွေကမလိုက်ဝေဒနာတဏ္ဍမာနဒိဋ္ဌိပြုတ်တယ်ဆိုညာတော့လေတဲ့ဘယ်လိုပြုတ်တာပါလိမ့်မလို့ဆိုတော့ခွဲပေးပါဦးတဲ့ခွဲပေးတော့ထင်ရှားပါတယ်ဘာသာမလို့ခွဲပေးတော့ဘယ်လိုထင်ရှားကြောင်းနဲ့မဲတဲ့အခါကျတော့ဥပဒနာရှိလို့ဖြစ်ပြမြင်လို့အင်းငါ့ကောင်ငါ့ဥစ္စာမှုလို့ပ
ကျုပ်သွားတာပဲပြောက်သွားတာပဲမဆုံးနိုင်ရဘူးဆုံးနိုင်ပါဘူးဘဝင်းသားရှိလိုက်ရှိလိုက်ငါ့ကငါ့ဥစ္စာမို့လို့ပြောက်ပြက်သွားတာပဲမှန်ပါဘူးကောင်းပြီရှင်းတတ်ပါတယ်ရှင်းတတ်တော့တဏှာမာနဒိဋ္ဌိကအမြတ်ပါပြုတ်ပြီးသေပါသလားခရားလို့ဆိုတော့ဟာဒီဥပဒနာညာ၅ပါးဥပဒနာညာ၅ဒီဒီညာဥပဒနာညာ၅ပါးရှိတော့ကိုမသေးသေးဘူးကွာအမြတ်မပြုတ်သေးဘူးကွာအမြင့်မြတ်တွေဓာရီပြုတ်တော်လို့မေးတဲ့အခါကြားလို့ရှိရင်ဖြင်းတဲ့ခင်ဗျားတို့လောဘဖြစ်တဲ့အခါမှာကျုပ်သုံးမျိုးခွဲရတယ်နော်မြတ္တရာကိလေသာပရိယခန္ဓာကိလေသာဝိတိတ်ကမကိလေသာလည်းမခွဲရဘူးခွဲရတယ်ငရေအာရမတို့နောက်ဆက်ခံမှာခွဲရမယ်ဘုန်းတော်ရဲ့မုံနေတာကဘယ်ခါကာလမှခင်ဗျားတို့ရှင်းမှန်းတော့မသိဘဲနဲ့လောဘလေးဟာအနုရိယသမိုင်းကြီးတဘောနဲ့ငုံနေတာလေးဥပ္ပခေမံတဘောနဲ့လည်းမရှိဘူးနော်အကြောင်းရှိမှပေါ်မယ်အနုတ္တိယလေးပေါ့လောကီဟူမှထင်ရှားအောင်ပြောကြဆိုတော့တရားတော်မှာလို့ဤရစ္ဆန်တဲ့မှာလဲတောက်တဲ့မီးမပါဘူးဟုတ်ကြဤရစ်အိမ်ထဲမှာရမ်းတုတ်ထားတဲ့ထဲမှာလဲတောက်တဲ့မီးမပါဘူးနှစ်ခုချက်လိုက်တော့တောက်တာပါအော်ဒါနဲ့ဒီထဲမှာဤရစ်အိမ်ထဲမှာဤရစ်အိမ်ထဲမှာမီးရှိတယ်ရှိလို့သာတောက်တာပဲဒါမုတ်နေတဲ့မိဒီချက်မရှိဘူး။တောက်နေတဲ့မိကတော့တိုက်ဆိုင်မှာတောက်တယ်။ဒါဖြင့်မုတ်ကြီးတော့ဒကာရမတို့မုတ်ကြီးတော့အနုတ္တိယကိလေသာဆိုတဲ့တဏှာမာနဒိဋ္ဌိကိုအနုတ္တိယလို့ပြန်ခေါ်ရစမ်းတယ်။အနုတ္တိယနော်။အနုတ္တိယလို့ပြန်ခေါ်တဲ့အခါ तू ကမုတ်နေတဲ့မိနဲ့တူတယ်။ဟုတ်ပါဘူး။တပည့်ရ။နောက်ခုရှုလိုက်တဲ့အခါကျတော့တောက်လာတဲ့မိမရှိဘူး။ရှိပါဘူး။အဲ့ဒါကပရိယခန္ဓာကိလေသာနဲ့တူတယ်။အဲ့ဒီနေ့ကနေပြီးအိန္ဒိယဆက်လာမယ်ဆိုတော့ဝိတိကမကိလေသာနဲ့မတူဘူးလား။တောင်းနေတဲ့ငုံနေတဲ့မိတောက်လာတဲ့မိအယံလာနေမိဆိုင်ရည်အယံလာနေမိမဟုတ်ဘူး။ဒီလိုနေရှိတယ်။ဒါကဗာမိတဲ့ဘူး။အဲအနုတ္တိယမိဆိုတော့မြန်မာလိုပြန်တော့ငုံနေတဲ့မိတပည့်ရဒီဟာကတော့တောက်လာတဲ့မိဒီဟာကသူ့ဆွေပြေအကုန်လုံးနဲ့မိမဆုံးနိုင်ဘူးလား။တောင်းနေတာဖြင့်ခင်ဗျားတို့ဝိပဿနာရှုတော့ဘယ်နာဘယ်ငါ့ကိုငါငါ့ဥစ္စာမဟုတ်ဘူးဖြစ်ပြီးပြည့်တဲ့အနိစ္စသဘောတွေဒုက္ခသဘောတွေအနတ္တသဘောတွေဆိုတာလည်းခင်ဗျားတို့ရှုကြရမှာပဲရှုတဲ့အခါကျတော့ရှင်ဖြင့်ဘယ်လိုနဲ့ရှုဆုံးဆိုတော့မဂ္ဂင်၅ပါးနဲ့ရှုမှန်ပါဘူးသဘောကျမဂ္ဂင်၅ပါးကဒီအနုပြတတိသုံးမျိုးရှိတဲ့အ ਨੇ ကဟောဒီ၅ပါးကိုသာပြေအောင်လုပ်ဒီတဘောကတော့ဟောဒီ၅ပါးနိုင်ကုန်မနိုင်မှန်ပါဘူးရင်းနေကအဲ့တော့ဘောဘောပါကြရလားဘုန်းကြီးကတော့ရှင်းအောင်ပြောတာပဲဟုတ်တယ်လေနင်းနေနေနေကတိုးတိုးပြီးဒီကလာနဲ့လာတဲ့အတွက်နော်ဟုတ်ပါရင်တော့ဒီကရမတို့ဒါကငုံနေတဲ့မင်းနဲ့တူတဲ့ငုံနေတဲ့မင်းဒါကတောက်တဲ့မင်းဒါကဥစ္စာလမ်းတဲ့မင်းဟမ်ဟိုအရာကဥစ္စာအမေကမိဘမျိုးပါလေဒီကောသုံးမျိုးငုံမိရဲ့တောက်မိရဲ့ကုသတဲ့မိရဲ့ကုသလောင်တဲ့မိရဲ့မိဘမျိုးရှိကြအဲဥပဒနာရှိတဲ့အခါကျတော့ဒီမိသုံးမျိုးကကိလေသာသုံးမျိုးသာမှတ်လိုက်ပြီဆိုတော့ဘာကြတဏှာဝိတိသုံးချက်ရှိတာပဲမာနမှာသုံးချက်ရှိတယ်အဲဒိဋ္ဌိမှာသုံးချက်ရှိတယ်အဲဒီသုံးချက်ရှိတော့ဘုဥပဒနာရှိလိုက်တယ်ဝေနာလေးရှိလိုက်ဒုက္ခရှိရှိဖြစ်ပြီးပြတ်တာပဲဘာမှမရှိဘူးသူမြတ်အနတ္တပဲဘယ်ငါကငါငါဥစ္စာဟုတ်မလဲဆိုတော့ဒီဓမ္မမားလေးပြုတ်တော့ပြုတ်တာပဲပြုတ်ခင်ပြုတ်များဆိုတော့အညံ့တော့သာပြုတ်တယ်အရင်မပြုတ်အညံ့ကတည်းကခုပေါ်လေပါရိယသာနာနဲ့ဝိတိကမသာပြုတ်တယ်လို့မဆွနာလို့ဒါဖြင့်အနုရိယရောကြံကြံနေတယ်အဲ့ဒါဘုရုကြောင့်ကြံရတာတော့လို့မဲလို့ရှင်ဥပဒနာညာမနိုင်လို့ကြံတာပဲရှင်းမလားဘာလို့ကြံပါလဲမနိုင်ဘူးမနိုင်လို့ကြံမနိုင်ဘူးကဆိုတာကတော့သုံးခုရှိရတဲ့ကနှစ်ခုတော့သူနိုင်တယ်ဗျာတခုတော့တခုမနိုင်ဘူးဆိုတော့ဥပဒနာညာနဲ့စွန့်ရတော့ရှိသားပဲမဆွရဘူးလားသုံးတတိရှိတာကိုနှစ်တတိကိုမနိုင်ဘူးအဲဖယ်ရှားနိုင်တယ်နိုင်တယ်ဆိုတဲ့ဖြင့်ဘုန်းကြီးတို့ဒကာရမတွေကဥပဒနာလုံးမရမလုပ်ရင်မတော်ဘူးတော်ကြသူမပါလို့ရှိလို့ရှိရင်ဖြင့်တဲ့မက်ကအကုန်သုံးလို့မက်ကလည်းသုံးခုစလုံးကြတော့မတတ်ဘူးအမုတ်ရှင်းတာသူတတ်တယ်ဒါတွေကသိရမှာရှင်ငါလည်းမတတ်နိုင်ဘူးရင်းမြေကလားဒါပြင်ရှိကရှင်သမားကနှစ်ခုရှင်းနောက်လာမှမက်ကရှင်ဘက်ကတစ်ခုရှင်းတယ်ပါဒီလိုသွားတာဟာဒါပြင်ဥပဒနာသည်ပုဗ္ဗဘာကမက်လို့ဆိုတဲ့မဆိုတဲ့
သူလည်းမဲ့မတန်းတခုနိုင်တာဟုတ်ပါဘူးရှင်းလားဒီမှာအမလီမက်ကလေးဖြစ်ပါမယ်ကြောင့်တော့တည်ရတယ်ခင်ဗျာ။ဒါမင်းလေးဒါဖြင့်ရှင်ပြင်းမဲ့ကိုရှင်ပြင်းမဲ့လည်းတတ်သိရှင်းမရှိဒကာရမလို့ရှိပါလား။အေးဒီကိလေသာနှစ်ခုကိုမပယ်ဘူးလား။ပယ်ပါလား။အေးဒါကြောင့်ရှင်ပြင်းမဲ့မရှိဘဲနဲ့ခင်ဗျားတို့ကနောက်မဲ့ရရပါလိမ့်အတုတို့အထင်ကြီးကမဲ့ကောဆိုရတယ်မဲ့ဖို့ရပါလိမ့်ဆိုတာခင်ဗျားတို့တောင်းကအထင်ကြီးကမဲ့ကိုတောင်းပါလား။ပြန်စင်ကြီးကမက်ကဆိုတော့ငါးပါးသောမက်ပေါ့ဗျာဥပဒနာရှိတဲ့မက်အဲ့ဒီမက်ကိုမလုပ်ဖဲနဲ့ခင်ဗျားတို့ကအမေကျော်ဒူးတော်လမ်းမြင်ရကုန်မရဘူးသိချင်အထင်းကမက်ကိုတောင်းတယ်ပြန်စင်ကမက်ကရှင်းပြမှသာသူကရှင်းနေတယ်ဟုတ်ပါဘူးတပည့်ရဒါဖြင့်မက်ကိုရပါလေဆိုတဲ့ပုဂ္ဂိုလ်များဒီငါးပါးတောင်းတာရှင်းပါဦးသွားတော့ပါဖြစ်အောင်ကိုတောင်းချိုက်တယ်ရှင်းပါတော့မသိကြဘူးလားရနိုင်ပါဘူးရနိုင်ပါဘူးဒီမက်မှာရှင်းသွားမရှိဖဲနဲ့ဒကာရမတို့ဘယ်နဲ့လုပ်ပြီးဒီကရရမယ်ဒီမဲ့ရှိတော့ကသူဆိုင်ရာရှင်းရမယ်လေ။ဆိုင်ရာတိုင်းကလည်းကသူတကားကိုရှင်းရမယ်လေ။အဲ့ဒါကဓမ္မတွေတောင်းစုမပြည့်တာကိုရေးမိကြ။အော်အလုံးမပါလို့မပြည့်တာပဲ။ပေါ်ကြလား။ဒါကြောင့်တောင်းစုမပြည့်ပါလေ။အလုံးမပါလို့မပြည့်တာဆိုတဲ့ဖြင့်။အော်တောင်းနဲ့တောင်းကြပါဓမ္မတို့အလုံးသေးသေးလုပ်ကြပါ။ဟုတ်လား။အားတောင်းရတာရှာရှည်ရတယ်ဗျာလုံးပြန်လုံးပါတော့မယ်ဆိုတော့ခင်ဗျားလည်းကြိုက်ပါပဲတောင်းလိုက်တောင်းလုံးမလုံးမဆင်လည်းကြိုက်ပါပဲတောင်းနဲ့တောင်းနေတဲ့အတောင်းမျိုးကတော့ဖြင့်မလုံးခဲနဲ့တောင်းတဲ့အတောင်းမျိုးကတော့မရရုံမှန်ပဲရှင်းလားဘယ်လိုရရဥက္ကဘာကမက်တော့မလာပဲဘူးဆင်းကပြစ္ဆာဘာကမက်ကမရမလာနိုင်တော့ဘာအောင်လာနိုင်မလားအဲ့ဒါကြောင့်ဘိန်းတော်ဓမ္မတွေမှာဆရာတော်မတော်မတွေ့လို့ရှိရင်ခင်ဗျားတို့တောင်းရင်ဒီဘဝလည်းတောင်းရင်ပဲနောက်ဘဝတောင်းရင်ပဲရမှာလားမရဘူးမရဘူးဒါဖြင့်ပေးရလေးသေးကမ်းလေးဟာနိဗ္ဗာန်တည်းမှန်ပြီးကြတာလှူဒန်းတာပါပဲဆိုမဲ့လားအလုံးနဲ့သွားရမယ်စခန်းကိုအလုံးမပါတဲ့အတွက်ခင်ဗျားတို့ဒီမရတာသိကြမှာမဆိုရဘူးလားဆိုရပါဘယ်ရှင်းကြပါလားရှင်းပါဒါကမတ်ပေဘုံကိုရှင်းပြနော်တက္ကာရီပြုတ်တာဒီဘယ်ဘယ်လိုပြုတ်ကြလဲဆိုလို့ရှိရင်ဖြင့်နာပါကနှစ်ခုသာပြုတ်နောက်ရှိပါများလည်းဖြစ်ဖြစ်အနိစ္စတွေကိုအနတ္တတွေကိုဖြစ်ဖြစ်မြင်လို့ဖြစ်ဖြစ်ကိုမောင်းလို့ဟုတ်လားဖြစ်ဖြစ်တွေကိုမရှိအောင်ဆုံးအောင်ရှုနိုင်တဲ့အခါကျတော့မဂ္ဂင်၈ပါးဖြစ်ပြီဖြစ်ပါလားဒါဒုက္ခသစ္စာပဲလို့ပိုင်းခြားသိခဲ့ပါဗျာဟုတ်လားမဂ္ဂင်၈ပါးလာတော့ခဏက၃ခုနဲ့ကနှစ်ခုကိုဥပါဒနာမက်ကဖြုတ်သွားတယ်တစ်ခုကိုလောဘဗျာမက်ကဖြုတ်ဖြစ်ပါလားဖြုတ်ဘူးလားဖြုတ်ပါတယ်အဲ့ဒီကျမှဧကံဖြစ်တယ်ရှင်းရလားရှင်းပါဘယ်ကျမ်းမှာဧကံပြုတ်တော့ငါပြုတ်တယ်ကဲတူတူပြောရရငါးပါးနဲ့တော့မပြုတ်ရုံမှာနှစ်ပါးသာပြုတ်တစ်ပါးကဒုတိယဆုံးမှာငါပရိယုဌာနာဝိတိကမတော့ဖြင့်ငါးပါးကဖြုတ်တာအနုတ္တိယကျဘယ်လိုဖြုတ်ပါလဲမက်ရှိပါပြည့်မှာတယ်ရှင်းလားအဲ့တော့ခင်ဗျားတို့ရှင်းရကြားဘူးဓာရီနဲ့နားရီနဲ့ဒုတိယမှာရေးဓာရီနဲ့တော့အတော်ကံကြီးဖြစ်အတော်ကံဖြစ်တယ်ဥဒ္ဒရကပရမအရှင်ဟိုရင်ပဲဒီနံရူပပြိစ္ဆာဉာဏ်ပြိစ္ဆာပြိကဉာဏ်ပိုင်ရင်သူကအာနေရကြပြီအဆက်ရှိနေတယ်ဟောလို့ပြောလို့ရှိရှင်ရတော့သူမပြုတ်ဘူးတဲ့ခဏနဲ့ချက်တာပြုတ်တာလောပါရှင်ရအဲ့ဒီနှစ်ခုနဲ့များဆိုရင်ဖြင့်ဥပဒနာဉာဏ်တောင်သမကနာတောင်မတည့်ရသေးတဲ့အတွက်ကိုထုံးတော်လို့သေးမလို့ဘူးလားလို့ပါအဲ့ဒါကြောင့်သုလာတ္တပံလတ်သူပြောရှာတာလဲခင်ဗျားတို့ယုံကြည်ကြဖို့ပေါ့ဗျာတခါလေးတော့ဖြင့်ကောမင်သူဒီရောက်မလားမသိဘူးပြန်တော့ကြာအောင်မှာပဲပြောတော့ပါပဲရှင်းမင်းတော့ရမှာလေဒါနေတာဖြင့်ဝေဒနာကငါ့ကိုငါဟာငါဥစ္စာချင်းရင်ပါတဲ့ငါ့ကိုရှုလိုက်တဲ့အခါမှာအန္တရာငါ့ကိုငါငါဥစ္စာမဟုတ်ဘူးဆိုရင်တက္ကရီပြုတ်တာပဲတက္ကရီပြုတ်တာပဲကောင်းနေပြုတ်တယ်ဆိုညာတော့လည်းခဏကပြောခဲ့တာနုတိယကျန်တယ်မက်ရှိပါလာတယ်ရှစ်ပါးပြည့်တဲ့အခါကျတော့ဘယ်နဲ့ဆိုရလဲအဲဒိဋ္ဌိဝိသိကိစ္စဟုတ်လားအဲ့ဒီနုတိယတွေပါပြုတ်သွားတယ်အဲ့ဒီကြမှာပါတက္ကရာအစ်စ်ပြုတ်ပြီတော့တယ်လို့ဆုံးဖြတ်ချက်ချဒါကြောင့်အပေလေးပါလွတ်တာကရှစ်ပါးပြည့်မှလွတ်ရှင်းမလားငါးပါးနဲ့တော့ပြန်ပေလေးကလွတ်ပြီလို့ဘယ်ဆရာတော်ကဟောဟောမယုံနဲ့ရှင်းပါยังเหลืออะไรยังไม่ชื่ออเมียนเนี่ยပါပါๆก็มีดาเพียงดกาธรรมะรู้ตักกะริยินนี่ผุบญาติดิขะมะรู้แจ๊ะๆเอาลูกบาลูกไต่ต้นไล่เวลาไต่ต้นไล่ตรงเวรณาบ่อไรบ่อไรเอ๊ะผิดพี่เป็ดตากูเมียไม่ชื่อเป็นดิ
အဲ့လိုမယံကြည့်ဖဲနေလို့ရှိရင်ငါ့ကောငါ့ငါ့ဥစ္စာမဟုတ်လို့ပြတ်တာပဲ။မဆုံးနိုင်ဘူးလား။ငါ့ကောငါ့ငါ့ဥစ္စာမဟုတ်လို့လို့ဆိုတဲ့စကားကိုတော့မသုံးနဲ့တော့။ဖြစ်ပြီးပြတ်တာကိုမြင်လိုက်လို့ရှိရင်ဖြစ်။အော်မရှိဘူးမရှိဘူးမရှိဘူးလို့သာခင်ဗျားတို့ကသိအောင်လုပ်ပါ။သိအောင်လုပ်လို့ရှိရင်ဖြင့်တက္ကရာရိထိသုံးပုံပုံလို့ရှိရင်ဖြင့်တဲ့။အနုတ္တိယသုံးပုံပုံရင်နှစ်ပုံသေးချာပြုတ်။တော့ကြ။မှန်ပါဘူး။နှစ်ပုံပြုတ်ပြီးလို့ရှိရင်တပုံဟာအတော်လေးနဲ့တော့အတော်နဲ့လွယ်ပြီလို့ဆုံးမရချဘူးရဲ့မဆုံးနိုင်ဘူးလားဘာလို့လဲဆိုရင်တက္ကရာဖြစ်ကြောင်းတော့သိပြီလားသိပါပြီတက္ကရာချုပ်ကြောင်းတော့သိပြီလားတက္ကရာဖြစ်ကြောင်းနဲ့သူ့ပြန်ပြောကြောင်းဝေဒနာကိုပဲလဲခင်ညာဝေဒနာခင်လို့ရှိရင်တက္ကရာတက္ကရာဝေဒနာလေးတွေကိုပြက်တာတွေကိုမြင်နေတော့ငါ့ကိုငါ့ငါ့ဥစ္စာမဟုတ်ဘူးလို့သိရင်တက္ကရာလေးတွေပြုတ်ဘာကြအဲ့တော့အခုဥပဒနာလောက်တဲ့ပုဂ္ဂိုလ်များလည်းဒီနှစ်ခုလောက်ဆိုရင်အများကြီးတော့ပါပြီနော်ဒါရဏတို့ဝေနာဝနာကငါငါဥစ္စာသင်ပါတော့ဝေနာလေးတွေပြက်တာမြင်တော့ငါကငါငါဥစ္စာမလို့ပြက်တာပဲလို့သိရင်အဲဒါကလေးဖြစ်ပြီးဆိုတော့ဒီစောနဲ့သိသွားလို့ရှိရင်လည်းခင်ဗျားတို့သိကြတယ်တဲ့သုတ္တိကိုသိကြတယ်ဘယ်သူမှမပို့ရအောင်ဒီညာကမဂ္ဂနာလာပို့မှာပဲရှင်းမလားရှင်းပါဘူးဟောမြေတော်ရင်ဒီဥစ္စာကတက္ကရာရီဖြစ်ကြောင်းနဲ့သိပြီတက္ကရာရီချုပ်ကြောင်းကိုသိပြီတော့တက္ကရာရီစကားကိုသိမ့်ပါနော်ဟောမြေဒီတက္ကရာရီကိုကျွတ်တော့ကရောရမယ်တဲ့မနေ့ကသမှုရိယသစ္စာမှာဘာဟောခဲ့သရုံးတို့မေးတဲ့အခါကျတော့သမှုရိယသအာယုဏသောနိဒာနထောမနေ့ကပြီးခဲ့ဒီနေ့ဘာဟောရမှာသံယောဂထောအဲ့ဒါဆိုဓမ္မရဘာဟောသံယောဂချောဆိုတာသာသံပါနေဆိုတော့သာသံပါနေတာဓမ္မတို့သာဆိုတာကခင်ဗျားတို့နားရင်ကြားဘူးတာကမဟုတ်သံယောဂချောဆိုတာမြန်မာလိုတော့ဖြင့်ရှင်တွဲရတဲ့သဘောပဲသဘောကြမြန်မာလိုတော့ကနေရှင်တွဲရတဲ့သဘောကဲခင်ဗျားတို့ဒါလေးကလောကကလုံးထားပါတော့လူကျင်တဲ့လောကလေးခင်ဗျားတို့သန္တာမှာနေလေကဖြစ်စေသမေသာရမဖြစ်ဘယ်ချင်းဖြစ်စေပေါ့ဗျာဒီပေါ်လာတဲ့အချိန်မှာခင်ဗျားတို့လောကကြီးခင်ဗျားတို့သန္တာရှိတယ်လို့မဆိုနိုင်ဘူးလားအလိုလိုပေါ်လာတာလားလို့ခင်ဗျားတို့သန္တာမှာအလဲလာတာတော့အောင်းငင်နေနဲ့မှုရိယာလေးပေါ်လာအောင်တော်ရတိုက်ဆိုင်လို့ပေါ်လာပြီဆိုကြပါလို့အဲ့ဒါဘာလို့မလို့လာတာတော့လို့ခင်ဗျားတို့ကယနေ့မေးရဘူးလားမေးရမယ်မင်းတို့ဒုက္ခဝိထုဒုက္ခဟုတ်တယ် ਨੇ တွားပြင်းလို့လာတာမင်းတို့ ਨੇ မင်းတို့ရင်းသောပုဂ္ဂိုလ် ਨੇ တပည့်ရမင်းတို့ရင်းသောပုဂ္ဂိုလ် ਨੇ ဒုက္ခဝိထုဒုက္ခဟုတ်တယ် ਨੇ တွားပြင်းလို့လာတာဘာလို့လာတာတွားပြင်းလို့လာတယ်အလကားတော့မလာဘူးကြည့်လောကလေးပိုင်းကြောက်เสียပါလားဒါကတော့လောကကြီးပေါ်ရင်ဘာနဲ့တွဲပေးမလို့လဲဒုက္ခခင်ဗျားတို့ကြည့်ကြသတိထားပါသတိထားပါဦးရတယ်ခင်ဗျားလည်းမလားထားပါဘယ်လိုထားရမလို့ဒုက္ခကတွဲမလို့လာတယ်လို့လောကလာတိုင်းလာတိုင်းတက်မှတ်ပါရှင်းလားဒါကတော့မလားဒီနေ့ဒီနေ့ဘုရားရှင်တန်းကြရရရရရှိသေးတယ်လို့ဒါလည်းရှိရင်ဖြင့်အင်းသူကဒုက္ခဝိဒုက္ခမှုနဲ့တွဲရမှာဘာကြောင့်လဲဆိုဘုရားရှင်တောင်းရရရှိတယ်ရရလည်းရှိတယ်လို့ဆိုတာလောကမှာမှန်ပါဘူးအဲ့ဒါဒုက္ခဝိသုနာကြွားရမယ်ဆိုတဲ့ဇာကဒီခန္ဓာကိုယ်ကြီးကိုရိုက်ခိုင်းတော့ဘုရားကဘုရားဝံသွားမှခေရိုက်ခိုင်းတာပဲမခိုင်းမလားဟုတ်ရတဲ့ခါကျတော့ဘုသူကဒီညာနေလို့ရှိရင်လည်းပြောရွှေမဲ့အပေါ်လို့တရားလည်းနဲရလားမှန်ပါဘူးငူသားနဲ့ပြောရမယ်အချင်းကြလည်းငူသားပြောရမှာပဲမှန်ပါဟုတ်ကဲ့လားအဲ့ဒီကဒုက္ခဝိသုဒုက္ခမှုတွေရောက်မရောက်ရောက်ပါလား။ရူလာလေးရောက်လောဘလာလေးရောက်ဒကာဓမ္မတို့လောဘလာရင်ဘာလို့မလိုလာတာတော့ဒုက္ခဝိသုဒုက္ခဝိသုဒုက္ခမှုတွေနဲ့ရှင်သွားမလို့လာတာလေဗျာ။စေနာရောင်းနဲ့ရောက်လာတာများအောက်မရသေးလား။ဘာလို့လိုတယ်ဒုက္ခဝိသုဒုက္ခမှုတွေနဲ့ရှင်သွားပေးမလို့လာတာလေချက်ခါခင်ဗျားတို့ကတူလာတယ်ဆိုတော့ပြန်ဘာမှမတွေးတော့ဘူးလူချင်းတဲ့စိတ်ကလေးပေါ်လာလူချင်းသွားမရအောင်ပဲဆိုသွားဒုက္ခပေါ်လာပေါ်ဘူးလားပေါ်ပါဘူးဆိုကြတော့တရားဒုက္ခတွေပါတခါတရားတရားအ
အလုံးမကြကြလို့မုံတီးပြီးအော်ရင်အင်းနဲ့ကလွတ်ခဲ့ရတဲ့အလုပ်ဒီကောမရှိဘူးလားငါမရရရသိမ့်မကွာဆိုတဲ့ဒုက္ခတွေရောဒါရီယဘုရားဘုရားလာလို့ဒါရီယကျုံရပါလေအဲ့ဒါခင်ဗျားတို့ကစွဲချက်ကလွဲကျင်တော့ဩကံမကောင်းအကြောင်းသိတော့ကိုယ်ပေးထားတဲ့ပစ္စည်းရတောင်မကိုယ်မြောက်ကိုယ်ဆင်းရဲရကံများမကောင်းတော့ကံများမကောင်းတော့ကိုယ်ဆင်းရဲစိတ်ဆင်းရဲတွေ့ရသူ့ကြောင့်ကံမကောင်းလို့လားသုတ်ပါပါလားသူလာလို့ဒီဒုက္ခတွေတွေ့ရခင်ဗျားတို့ကလည်းဆွဲချက်တင်လိုက်ပါကံကောင်းကြောင်းနဲ့တော့ကိုယ့်ပစ္စည်းကိုယ်ပေးထားတာသွားကြောင်းမှာတော့ကိုယ့်မျက်နှာကြည့်တာမရခဲ့ဘူးကံများခေတာရင်းနေကကံခေတာကသူရောက်လာလို့အမှုပြက်ကွာလာတာလားခင်ဗျားတို့ရှားတာဘယ်လိုရှားဩခိုက်တာမယောင်ယောင်ဆဲလင်းဖြစ်ဟုတ်ကလားမယောင်ယောင်ဆဲလင်းဖြစ်နေတဲ့ဓမ္မတွေကမဆိုရဘူးလားဆိုရဘူးသူလာရင်ကအိမ်ကထွက်ဖြစ်တာမထွက်ဖြစ်ဘူးခိုးလို့နေတော့ဘရဝိဇ္ဇာဖြစ်เสียရှိရမရှိပါဘူးသူလာရင်နဲ့ဖြစ်ရတယ်ဖြစ်ရတယ်သူ့အပြစ်ပေါ့သူတွန်းလက်ကြောက်မဆိုနိုင်ဘူးလားသူကလည်းကြောက်ကိုခင်ဗျားကဂရုကြောက်လို့ဆိုကံကံနဲ့ကြောက်ဆိုတော့ကံကတဲတဲ့အနစ်နာခံရှာလို့မလုပ်ရဘူးဘယ်လိုလဲလဲလက်တွေကတည်းကဟုတ်လားအဆွဲခံရတယ်ကွာဒီလိုဖြစ်နေတယ်ဥစ္စာရနောက်ကြတဲ့ခင်ဗျားတို့ကသတိထားပါဟုတ်လားသူရောက်လာလို့ရှိရင်ဆရာဘုန်းကြီးကသတိပေးထားတယ်ဘုရားကလည်းဟောထားတယ်ဒုက္ခဝိတ္တဒုက္ခမှုတွေနဲ့မင်းနဲ့ကမခွဲရအောင်လို့လာခဲ့တာဟိရှင်းလားဒုက္ခကဘာပါကိစ္စနဲ့လာခဲ့တာပါလဲအဲဒုက္ခဝိတ္တဒုက္ခမှုတွေနဲ့ခင်ဗျားတို့ပုံကိုယ်တွေနဲ့တွဲပင်းလို့လာတာတဲ့လာခြင်းကောင်းလာခြင်းကောင်းဟုတ်ကလားလာခြင်းဆိုမဟုတ်ပါဘူးတပည့်ကြလားလာခြင်းဆိုကိုပဲနဲ့ခင်ဗျားတို့ကလည်းသူလာခွေရသူအာယံကဟုတ်ကကြီးသွားတတ်တယ်ဟုတ်ပါဘူးဟိုတိုင်းသွားတယ်ဟိုကမှရိုက်ရရှိတဲ့အောင်နဲ့ဒီကမနှောကြီးနဲ့တွေ့တော့လိုခြင်းနဲ့တော့ဖြတ်ချပေါ်လာမတော်ပေါ်ရဘူးလားဟုတ်ပါဘူးခင်ဗျားတို့ကလည်းမတည့်ရောင်းတဲ့ဘက်ကိုသွားပြီးမှန်သွားတယ်ဟာရကကမှန်လို့ပြန်တယ်မှန်ဟုတ်ကျွေးရှိတဲ့ဘက်ကိုသွားတယ်ဘာကြေလိုက်တော့ဒီလောကရေကဒီမလားပေါ့ဒီမလားပေါ့တော့ဒီလောကရေကတွန်းပြီးကိညာပုဂ္ဂိုလ်မခံဘူးခံနိုင်ပါဘူးခိုင်းတဲ့ခါကျတော့ဟိုကျတော့ရောရဆွေရလင်းရကောက်ရကြောက်ဟုတ်လားငောရပန်းရဆိုတဲ့ဒုက္ခတွေမတွေ့ဘူးလားတွေ့မတွေ့တဲ့ခါကကျွတ်ရှင်အောင်ပြည့်နေဝိုင်းနေလိုက်မှဆိုခံရမှာပဲမခံဘူးလားခံရသေးတာပဲအဲ့ဒီလိုခံရတာတွေလဲဒကာတော်မတွေဘယ်လိုရောက်လာလို့ဖြစ်ရတာပါလဲဩဒါချင်းဒုညကတန်ဒုမင်္ဂလံဆိုတာသူပဲမကောင်းတဲ့နှက်ခမ်းနဲ့ကျုပ်ပဲဟုတ်လားမကောင်းတဲ့ကိစ္စနဲ့ကျင်းရတယ်မကောင်းတဲ့နှက်ခမ်းမကောင်းတဲ့မင်္ဂလာတွေနဲ့ကျင်းရတယ်ဆိုသူ့ကိုဆိုတာရင်းမိကြအဲငင်ရတော့သူကလည်းဘုန်းကြီးပြောပြောနေတယ်မနေ့မလဲလို့ရှိရင်ဆွမ်းတော်တဲ့စောတယ်လို့ပြောဟုတ်လားဟုတ်လားဟုတ်လားအဲ့ဒါကြတဲ့ရှင်ကရှင်မရရရရပြိစုမရရရှိတဲ့ဟုတ်လားဘုရုကိုခိုင်းတယ်ဘုရုကိုပေးတယ်အဆရှိစီနဲ့ဆိုတော့ခင်ဗျားတို့စွန့်တော်တဲ့စောတယ်ဆိုတော့ဥစ္စာညံ့ပြမလို့ဟုတ်လားအဲ့ဒါခင်ဗျားတို့ကဗန်နဲ့ခန္ဓာကျုံဒုညကတန်ဒုမင်္ဂလာမှာပါတော့ရိမ့်မိလားဗန်နဲ့ခန္ဓာကျုံနော်ဒုညကတန်ဒုမင်္ဂလာသူ့ကိုမထည့်နဲ့ဘုမထဲနဲ့သူလာရောဒုက္ခပေးမလို့လားအဲ့ဒါနက္ခတ်ကောင်းတဲ့ကြောင့်လားနက္ခတ်ဆိုးတဲ့ကြောင့်လားအဲနက္ခတ်ဆိုတဲ့ဇဝနဲ့ကဟာဘူးဆိုတာခင်ဗျားတို့ကောင်းကင်ကြည့်နေလို့ဖြစ်နေရင်းနေလားကောင်းကင်ကနက္ခတ်ကမှန်လားဒုက္ခဒုက္ခယူပေးတာလားဒါနဲ့သူဒီနေရာမှာကုသိုလ်ဝင်တယ်ဥပဒနာဝင်လိုက်ရင်လည်းသူလာရှိပြလိုက်ရင်သူနက္ခတ်ကသူမင်းမှန်ပါဘာကြမရှိလို့ရှိရင်အဲ့ဒါကမှတ်ထားခင်ဗျားတို့ဟုတ်ရလားကောင်းပြီဒါဖြင့်တရားဓမ္မတို့ငိုလင်းလို့ရှိရင်လည်းဘုရားသူကပဲယဉ်ကျွားလာတော့သူ့ပဲယဉ်ဖူးမြော်နေရတယ်ဆိုတော့တော့ခက်မခက်ဘူးလားငိုလင်းရောဘုရားယဉ်လာဘုရားလောကကယဉ်လာတယ်ဆိုတော့တရားဓမ္မတို့ခင်ဗျားတို့ဖြင့်ဒီနေ့ဖြင့်နက်ခတ်ဆိုးနေဖြင့်ကြုံတော့မဆုံနိုင်ဘူးလားဒီနေ့တနေ့လုံးကောင်းစားမနေလားဆိုးရမနေလားဆိုးရမနေသာမှတ်ပြီတော့သူကရင်ကြွားလာတယ်ဗျကြွားလာတဲ့အခါသူကကြွားလာတဲ့အခါသူနိလာတာမဟုတ်ဘူးအိတာရောမေစရိယာရောမာနရောဒိဋ္ဌိရောအကုသိုလ်ရှိမှာအကုသိုလ်ရှင်ရဲ့စေတိတ်28ခန်းနဲ့ကွာဆုံးလိုက်လားတပတ်ကြပြတ်ခဲလာတာလားအချွေရနဲ့လားအဲ့ဒီအချွေရနဲ့လားတွေကလည်းစိတ်သက်သေးရဲ့ကြည့်လား
ဟုတ်လားဟုတ်ပါစိတ်နဲ့တပတ်တော့တရားတော်ကြီးပဲဖြစ်ကြတဲ့ကဘာလေးလဲဘာပါ့နတ်ရှင်ရံကဒါကြောင့်ခင်ဗျားတို့ဘာပေးလို့လာတာလဲဒုက္ခပါပါဒုက္ခဝတ္ထုဒုက္ခမှုတွေကမင်းတို့အပြည့်အစုံပေးမယ်ဒါနဲ့လာခဲ့တာဆိုတော့ခင်ဗျားတို့မသိတော့ဒီလောကလေးကိုခင်ဗျားတို့ကလက်ပါမွေးဆိုင်တယ်ဟုတ်လားလည်းဘာမေးတာလဲသူကလည်းလာရင်လာရင်ဆွဲကသူ့ရဲ့ချက်ကတခြားခင်ဗျားတို့ကအမွေးသွားမှာပဲမလို့ဘယ်အမွေးလဲငါတို့ချက်ကလည်းလုံးမသိချင်ဘူးသူလာလို့ချင်းဘုရားကတောရကစိတ်တန်တောရကစိတ်တန်ဒီဗဇံဂန်တိမင်းဒါလေးဖြစ်ဖြစ်ကိုသိအောင်လုပ်လို့မပြောဘူးလားပြောတယ်ငါဒါလေးခင်ဗျားတို့ကလည်းမရှိမိဘူးမရှိမိတဲ့အခါကျလို့ချင်းမင်းသူဟာအဖို့သိတဲ့ကခင်ဗျားတို့ဒီလိုသောပုံကိုယ်လေးကိုခင်မလို့ရှိမှန်းတော့အပြည့်ခိုင်းရင်ပြည့်ရပြည့်အနောက်ကြသွားလိမ့်မယ်သမတ်ထောက်တိုင်းမိလိုက်မှာမဟုတ်ဘူးဘုမရရရရရှိတယ်ဆိုအပြည့်ကိုမသွားဘူးဟုတ်လားမိသားကသွားလိမ့်မယ်ဆိုရင်နော်အပြည့်ကတော့ဟိုမှာတိတ်ငင်နေတယ်တော်ကြမင်းသူလက်မထိုးထားတယ်ဒီသာသမီတွေသိအောင်တော့မြန်မြန်သွားဆိုတဲ့ခါကမရှိဘူးဟုတ်ပြီခါကျတော့ဘယ်နဲ့ဆိုကြမြန်မြန်ပြေးဘူးလောက်လာတယ်မြန်မြန်လောက်လာအဲကောင်းကျုပ်ပြေးတယ်ဆိုးကျုပ်ပြေးတယ်နာမည်ကတော့တိတ်ငင်နေတယ်ဟုတ်လားအမျိုးမျိုးကောင်မင်းကမဆိုင်အနံ့ရတော့ကွာသူရေးချင်းမင်းတိုင်းကမ်းတာသုံးလန်းသွားလိုက်မယ်တခါတည်းနှစ်ဖက်တစ်ဖက်ထဲလောက်လာတယ်ကဘုရုကိစ္စပါလိမ့်သူပေးတဲ့ဒုက္ခပေါ့ဗျအဲ့ဒီမင်းအနတ်ပြဒနာနဲ့လည်းမင်းတွေ့ရပြီမယ်စိတ်တချာသူရောက်လာရဲ့ဟုတ်ပါအနတ်ပြဒနာနဲ့ကောဆာရေးရှိရနဲ့ဆာရေးရှိရနဲ့မင်းမစားရနဲ့ငါပေးမယ်အဲ့ဒီဒုက္ခငါပေးမယ်ဆိုင်ဒီဘုရုရှိရနဲ့ကောင်းမမစားရနဲ့ငါပေးမယ်ငါ့တဲ့ဒုက္ခနဲ့တွေ့ပြီဘယ်လိုပါလဲဘာလို့များရှုံးလို့များဟုတ်ပါဘူးအမှန်တရားရုပ်ရှိကိုမဆိုးဘူးလားဆိုးပါဘူးဆိုးပါတယ်ခိုင်းနာတဲ့ငရမတို့ဒုက္ခဝတ္ထုဒုက္ခမှုတို့နဲ့ဖြင့်အကုန်ကျွမ်းမယ်လို့မဆိုးဘူးလားဆိုးပါဘူးဆိုးထားတယ်တဲ့ဒါဖြင့်ဘယ်အချိန်ကျွမ်းမှာလဲဆရာကြီးလို့သူမေးရောက်တဲ့အချိန်ကစကျွမ်းပါမယ်လို့ပြောတာပဲဆိုးပါဘူးဆိုးများရှုံးလို့ဆိုးပါတယ်ရှင်းညာလားရှင်းပါကောင်းပြီဒါဖြင့်ကျွဲတဲ့အခါကြလို့ရှင်တဲ့ကျွဲလုံးလေးကိုပြင်ပြပါဦးမယ်တဲ့ခင်ဗျားတို့ငါဥစ္စာကဆိုတဲ့ခန္ဓာကိုငါအာရုံတော်ကဓမ္မတွေကိုတုံးဆိုတဲ့ခန္ဓာကိုခန္ဓာကိုယ်ကခန္ဓာကိုယ်နဲ့ဒီပေါ်မှာရွက်ဆောင်ရမှာဝင်တော့မကွရအောင်အမြဲတွဲထားမယ်တဲ့မှန်ပါဘူးဒီလိုကျွမ်းတာဆိုးလို့များဆိုးဘာကြလဲပေါ်ပါပါဟာဥပါဝံဆိုတဲ့ခန္ဓာကိုယ်နဲ့ဟုတ်လားအပေါ်မှာကိုသူဆင့်တင်ထားတဲ့ဝန္ဒုဒုက္ခတွေနဲ့ဘယ်ခါကာလမှာပြုတ်မကြအောင်တွဲပြီးအမှန်ပြင်းမဖြစ်ရလေဗျာဘာရံကြရမလဲဝန္ဒုနဲ့ဌာနမနဲ့မကွဲရဘူးမှန်ပါဘူးဘယ်လိုဖြစ်ကမရဘူးကွာနာတွဲပြီးမယ်ဘယ်လိုတွဲပြီးလဲတော့ဘာလဲတွဲပြီးတယ်ခင်ဗျားတို့ကလည်းဒီလိုမျိုးကြီးဆန်းနေရတာကိုကြောက်တော့မှသိသေးရင်ကြောက်တော့ကလည်းမချရင်အောင်ဒါတော့ကြောင်ခင်ဗျားတို့လည်းစည်နေကောင်းမှာပြီးတယ်အတော်မဆိုးရဘူးလားအမှန်တရားနာကောင်းတဲ့ခင်ဗျားတို့ကဒါလေးတည်းမွေးလာတယ်ငါကျုပ်နာမလို့ဆိုကြောပေါ်တင်တာအမေလေးတည်းမွေးလာကြတော့ကြောပေါ်တင်တာဆွေမင်းရင်းညာလေးရောက်လာကြကြောပေါ်ကြမိတ်ဆွေရင်းလေးရောက်လာကြကြောပေါ်ဒီပုဂ္ဂိုလ်လေးပြစ်လိုက်ပါတော့လားဆိုတော့ပြစ်လို့မဖြစ်ဘူးလို့သူတို့နဲ့ပဲလောက်လို့မရတာဆိုတော့ဘုရင့်ပြစ်တာပါသေးတယ်ပါပါဒါလေးကကြောပေါ်တင်တာပဲမတင်ဘူးလားဘုရားတင်ပေးတာတော့မဟုတ်ဘူးဘုရားကခင်လို့တင်တာမခင်တဲ့ဘက်ကိုကြောက်တော့တင်မှဖဲ့အိမ်နားမသိလာနဲ့တောင်ပြောလိုက်ပါဘူးပြောလို့ဘုရားပြောအခုတော့ခင်ဗျားတို့ကတပ်နေခင်ဗျားမဘက်ကလာတယ်ကျွေးလိုက်ငွေလိုက်ဟုတ်လားရောကြောက်တဲ့ကလာတော့ကျွေးလိုက်ငွေလိုက်ပြည့်စက်ကံကျရှိကံနာမကျန်းရှိနေကြလို့ရှိရင်လည်းပြေးလိုက်ကျွေးလိုက်မလောက်ပါဘူးလားလောက်တော့သူတို့အားလုံးကိစ္စသူတို့အပူတွေဟူသေးတော့ကိုယ်ကရောဘူးပါဘူးလားဘူးပါဘူးသူကတော့အပူဟူတွေ့တယ်ခင်ဗျားတို့ကြောက်ပါတင်တာပဲဝန်ဟူတွေ့တော့ဒါဖြင့်အတွင်းကလည်းအပူတွေပဲပေါ့ဗျာကျောတော်ကလည်းဝန်တို့မချနိုင်တပည့်ကြပါဒါဖြင့်ဒါဘုရားကတွဲဆက်ထားတာဘုရားဘုရားကတွဲဆက်ဘုရားမောင်ရိပ်နေတယ်တရားခံနေရင်ကိုယ်ခန္ဓာတထုတ်တာခန္ဓာမဟုတ်လားတရားခံနေရင်ဘာရောကြောင်ခန္ဓာလိုပဲကိုယ်ခန္ဓာတထုတ်တဲ့ဌာနတော့ဝန်နဲ့လေးအမျှပဲတော်သေးတယ်အခုခင်ဗျားတို့ဒီလိုမျိုးတော့မထင်ပါဘူးဆိုပြီးသမုဒိယရောက်တဲ့အချိန်ကစပြီးဒီလိုမျိုးတော့မထင်ပါဘူးဖြစ်တယ်။ဒါချင်းကစတယ်။ဒါမထင်ဘူးဆိုတဲ့အခါကျတော့
တည်တော်မှပဲယောက်ျားဖြစ်နေမိမတည်တော်မိမဖြစ်နေယောက်ျားတည်တော်မှပဲမလာဘူးလားလားသာဘာသူကတည်တော်ခိုင်းတယ်သမှုရပါဘူးရမှုရကနော်ဒါပြန်နေယောက်ျားဝင်ကလေးမိမကထမ်းမိမဝင်ကောနောက်သားလေးတွေငိုဖားလာကြအောင်ဆန်းတယ်ဆန်းတယ်သားလေးတွေကဆက်လက်ပြည်ကြရမြင်းမြစ်တွေကောဟုတ်ပါလို့ပြီးသံပေါ်ဗျာဖွဲ့ရရဲ့လားငါမှဖွဲ့ရဖွဲ့ရတယ်မယ်ရှင်မြဲမြဲကြရတယ်ဒီသားတွေညီဒီညီနဲ့စွန့်မြတ်သွားရတယ်မယ်ရှင်ဖွဲ့ကြံလို့လားမဖွဲ့ကြံလို့လားဖွဲ့ရလို့ဟုတ်ကြမှာကိုသိဆိုရင်ဟင်ဘုံပြီသေးဗျာဒီဗျာဝင်ကြပြီဆွေသွေးမျိုးသွင်းနဲ့သားသမီးပဲမသေးဗျာဒီနဲ့ဆူကြမှုဗျာရှင်ပြီလားဘယ်လိုတည်ရှင်ကြဘာသာပြန်မှာလဲဖြစ်စဉ်ဖြစ်စဉ်ဖြစ်စဉ်ငါရမလို့အတော်ဆိုးနေတာလေမဆိုးလားဆိုးလားဆိုးပါခင်ဗျားဆူတောင်းနိုင်ကြည့်ဒါကလည်းရေချိုးလည်းမျိုးကတခါကျအုပ်တလုံးဖြစ်နေမသိဘူးဟမ်ဆွေရင်းတို့ရဲ့သားရဲ့သမီးတွေအကုန်ဝိုင်းချုံပြီးတဲ့ကလာနှိမ့်ဆက်တွေခံပြီးမှပေပြရစီဆိုတော့ဝန်ပိပေပြရစီဝန်ကြတယ်ဗျာဒီလိုပါရလားဘုရားကလည်းဝန်ကြတယ်ကြိုက်ခင်ဗျားတို့ကဝန်ကြတယ်ကြိုက်ပြင်းစိုးပင်မကျင်းတာရင်းနေကြလားဘယ်လိုပင်မကျင်းတာရှင်မဖြစ်ရနေတယ်အတော်ဆုံးနေပါလားဓမ္မတို့အမှန်ဆုံးရနေပြီအဲ့ဒါသူ့အကြောင်းမသိဘူးသူကျင်းတဲ့ဝန်လေးမင်းတက်လိုက်သူ့ကိုယ်သာတက်လိုက်မယ်ဆိုတင်မဲ့လို့ရှိသေးရဲ့မရှိလို့ရှင်ကျတော့ဝန်ကိုပေါ့ပေါ့လားပေါ့ပါအဲ့ဒါခင်ဗျားတို့ကလည်းဝန်တော့တယ်ဆိုလို့ရှိရင်ဖြင့်တဲ့ပေတောင်ဆွေတဲ့မျိုးတွေဟုတ်လားဒါနဲ့သူမင်းနဲ့ကိုယ်ရင်ကိုယ်ရဆွေပြက်ကြီးတကောင်ကျအများဆုံးပေးရမှာစိုးရိမ်တဲ့ဖြစ်ချင်းမပြောတာမှလားဒီလိုလုပ်နေတာရှိပါဘူးဒီကောင်ဒီသူ့ညာတချို့တောင်းတယ်ခင်ဗျားကြားဥပါလိမ့်မယ်ဟုတ်ကြားဘူးလားကြားဘူးလေဆိုတော့ဘယ်လိုသွားနေသေးကြလဲဘုရားကြီးကြီးကြီးဘာကြားဦးကြားရကျွဲရပါလေညင်းလဲရပါလေကြလားငါကားကြီးရင်ပတ်ကိုတခါရင်ခွာကားပြီးကြလားချက်ချင်းတွေတယ်မရှိဘူးပုံလေးတော့ဗျာမှန်ပါဗျာတခါဆွဲရတာတွေတခါတော့တင်းနေရဆွဲရတာတမျိုးဆွဲရလမ်းမှာတခါလေခွာပြဲ့ပြီးကြလားရင်ပတ်လိုက်ကိုသွားဆောင်ဆောင်မင်းမသေးဘူးအဲ့ဒါဘာပြီးဘုံပြီးတာဘုံပြီးတာဘုံပြီးတယ်မှာပဲတဲ့ခန္ဓာကြီးမြင်းကသံသမားကိုတနာကဇန်သမားကိုဘာကြတနာရတော့ဟိုတနာဆိုမြင်းမမကဒီချက်ကသူငွေရဖို့တရေကြည့်တာမြင်းချဲ့နေတယ်ပိတ်နေတယ်ဘာလို့တိုက်နေလဲဟုတ်လားကဲဒီတဲ့ခါကျတော့သာအင်းမင်းမြင်းကမကောင်းတော့ကြောင်းနဲ့ချေချောသေးတယ်အောင်းနေတော့မဟုတ်ချေချောသေးတာမဟုတ်ဘောမိသေးတာမြင်းမရလားအဲ့ဒါခင်ဗျားတို့မှာလဲတစ်ခါတစ်ခါဝင်ပြီးပြီးများတက်ပန်းကြီးများချက်ရှိနေတဲ့ခါပါလေပါအဲ့ရဲမှာအဲ့ရဲမှာဝင်ပြီးပါပြီသမီးကလည်းနေရာမကျဟင်ပြေးသေးရောင်းလာကြတဲ့ချိုးကမပြဒီလိုပြက်ပြက်ဟင်းကြီးများချနေတာတရားသူဝင်ပြီမလားဦးတင်ထားတာနေရမှာမဟုတ်ဘူးဦးကမစားဟောနေတော့မပြောတာဝင်ပြီနေတာရသဘောကျကြဒါဘုရင်တင်တော့တာကိုယ်ဟုတ်လားအေးတဏှာလောကကတင်ပေးသမားပေါ့ဗျာသဘောကျကြဟုတ်လားဟောဒီတခါတည်းခင်ဗျားတို့ဝင်မပြီရှင်တို့ကျောင်းကံရဲ့ဒီအိမ်မှန်သေးလို့ရှိရင်အလုပ်ဝင်အမြင့်တက်ဟိုအားလေးလည်းအမြင်မတော်လို့ကိုလို့လည်းရတရားလေးလည်းကြားမကောင်းလို့ကိုပဲတော့ပြပြန်လိုက်ရမရှိဘူးလေရှိပါတယ်ကဲဒီနေ့တော့ပြန်ကဲကွာသွားချက်လာချက်ပြီးကြတာကျောင်းကံဖေကသွားချက်လာချက်ွယ်ဒီနေ့တည်းဆိုတော့ဦးလေးကောင်တွေထွက်ရဘာလို့ကောင်ဆက်ရခြင်းဝင်နေတွေကထွက်သွားမှာလို့ဒီနေ့ဝင်မရှိတဲ့နေ့အလုပ်မရှိတဲ့နေ့အချိန်ကိုတော့ဆွဲနေတယ်အင်္ဂလန်ရလာပြီဆိုသွားလိုက်တဲ့ဖြစ်ချင်းလက်မူလားအင်္ဂလန်ရလာတဲ့ဖြစ်နော်ဘယ်နဲ့ကြောင်လဲဆိုရင်ဒီချက်မှလွတ်ချက်ခိုင်းရရှိတာကိုဒါကြောင့်ခင်ဗျားတို့ပြန်တဲ့အချိန်ကြတာကိုခင်ဗျားတို့ကကဲခတ်ဒီရားပေါ်ပြီးတဲ့ပြန်ရတာပဲဘာရှိတယ်ဒီပြန်ရပါလေကိုဘာရှိတယ်ဒီကဒီမှာဝန်ပေါ်နေလို့ဟုတ်ကဲ့လားဝန်ပေးမှရှိကိုခတ်ဖို့ကပြန်ရတယ်ကျွန်တော်ပြန်ရလို့ပြန်ရတာ။အဲဒီချင်းကြလို့ရှိရင်ဘယ်သူကဘယ်လိုလုပ်နေမှာလို့ဘယ်ကဘယ်ပိတ်မှာလို့ဘယ်သူကဘယ်သွားလို့ဘယ်လိုဖြစ်မှာလို့ကလေးကြီးသားတွေကရတဲ့အဆရှိနေနေပေါ့ဗျာ။ဝန်ကြီးကခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ဝန်ကင်းနေတဲ့ဒီပြောကလား။ပြောပါဘူး။ဒီမှာသွားလာတာနေကြတယ်။
ဟုတ်လားယောက်ျားကြီးပဲမိန်းမတွေလည်းတန်းပါဘူးအဲတပည့်တော်ရှင်းရှင်းမနေကြတာပဲဆိုတော့ဒီနေရာမှာမရှိတဲ့နေရာဟုတ်လားဟုတ်ဘုံရှိတဲ့နေရာမှာပျော်ပျော်သွားသွားနဲ့သူတော်ကောင်းတရားကျိုးစမ်းနေလိုက်ပါလားလို့ဆိုရင်မဖြစ်သေးဘူးဖြာမဖြစ်သေးဘူးဖြာငါနဲ့ကမဖြစ်သေးဘူးရှားကြပါလေငရဟငါတို့ဘုံကပြနေလို့ဖြာပြည့်စုံနေတာကရှူတမ်းပါဘယ်နဲ့ခဏတော့အကိစ္စလေးရှိသေးတယ်ပြောတယ်။ခဏခဏလာလို့ဆိုတော့ဘယ်နဲ့ဆိုတော့ဒီဒီကိစ္စကဘာကိစ္စကြောက်ပါတင်ရမယ်ကိစ္စ။ရင်းနေကြလား။ဘာကိစ္စပါလဲ။ကြောက်ပါတင်ရမယ်။နားလည်းမပြီးမှကိစ္စလည်းမဆိုဘူးလား။နားတော့မပြီးမှကိစ္စလည်းမဆိုကြဘူးလား။ဆိုပါဘူး။ဒါဖြင့်ဒီမှာဝန်နဲ့မတင်ရလို့ရှိရင်ဖြင့်ဝန်နဲ့ကင်းလို့ရှိရင်ဖြင့်ခင်ဗျားတို့ဒီခဏပဲနေနိုင်တယ်။ဝန်နဲ့နေရမယ်ဆိုရင်တော့ဒါဖြင့်အမောဆိုင်မှာကြိုက်တယ်ဒီလိုရမယ်ကွလားပါပါဘာမှလည်းခင်ဗျားတို့ကြိုက်ကြဆုံးမှာမောဆိုင်မှာကြိုက်ရှင်မဖြစ်ရလေအဲ့ဒါဘယ်သူမှခင်ဗျားတို့ကတော့ဖြင့်သူ့တော့မတောင်းဘူးတဲ့တို့တော့အချိန်ကအဲ့ဒါပဲသူ့ကတော့မောဆိုင်ရပါလို့ဤတော့ဘယ်သူမှမတောင်းဘူးအေးချမ်းချမ်းနဲ့ချမ်းချမ်းမှာချမ်းသာလာနေရပါလို့အလုပ်သွားရတာဘယ်ကျဲဆိုတော့အဲ့မောဆိုင်မှာကျင်တယ်အမောဆိုင်ရလေချင်းမကျင်တော့ဘူးမကျင်တော့တရားရမတွေကအမောဆိုင်တာတောင်မှဒီမောကိုခင်ဗျားတို့ကလည်းအဖြေရတော့ကောင်းအမောခံနေလို့ကျေးဇူးရှိတာအမှန်ပါလေခင်ဗျားတို့ဘာကြောက်ရမလဲကြောက်ရတဲ့အိတ်ကအမောခံနေလို့တော့ကျေးဇူးရှိသေးတာဒီနေ့ရှာဖက်တယ်ဒါကျေးဇူးရှိတယ်အဲ့ဒါကတရားဝန်ပြောရမဟုတ်ဘူးသင်္ကမာကပြောတာတဏှာကတင်ပါရောတဏှာကပြောတာညာကပြောတာလို့ဆိုမှာပြောပါဦး။ဒါရင်ဒါနဲ့ခင်ဗျားတို့ဒီဒီဘုရားမှာတောင်းအောင်သူတို့ဆိုရမျိုးဝင်နေတဲ့ဆိုရချက်ပါလမ်းကြမ်းကြီးမှာသွားနေရတယ်လို့ခင်ဗျားခဏခဏဟော။ခင်ဗျားတို့သွားနေရတယ်မျိုးရေရတယ်သွားတယ်ဆိုရလဲဆိုရချက်ပါလမ်းကြမ်းပေါ့ဗျ။ပြောပါဦး။မရှိဘူးလား။ဆိုရချက်ဝေဒနာတွေကဘေးကဥဒုနာတွေဘာတွေအမျိုးမျိုးအနတ်နာတွေမရှိဘူးလား။အဲ့ဒီတည်းမှာဘုရားကြီးအပြစ်တင်ပေးတဲ့ကာလခင်ဗျားတို့ကကြီးတာမပြေဘူးလားပြေပါပြေတော့လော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 ဝန်ထုတ်ပြည့်နေတာမေးတာအဲ့ဒါဖိုးသွားပါဆိုတော့လေဒီတောင်မှမနေနိုင်မဲ့တာရှိဝန်ထုတ်ကဖွဲရမှာသေးတယ်ဟုတ်ကဲ့ဝန်ထုတ်ကဖွဲရမှာသေးလို့ဆိုတော့ဘာလဲစိတ်ထဲကဒီဝန်ကြီးထမ်းသွားတာဘူးဗျအဲ့လိုရဲ့ပြိတ္တကာလနေတော့လမ်းကလည်းလမ်းကျန်းဟုတ်လားလူကြီးမှလည်းဝန်ထုတ်ကပိုးမိုးလားပိုးပါလေယုံနိုင်တဲ့အချိန်မှာဝန်ထုတ်ကြီးရတာမယုံနိုင်တဲ့အချိန်မှာဝန်ထုတ်ကများတာလားကိုယ်လေးနီးမြစ်ကရှုပ်လေဘူးဗျာသာသမီးဟောမကတော့ကိုရတော့ဘာနဲ့ပြန်လာနီးမြစ်လေးပြုတ်လာတော့ဒါရင်လေနီးမြစ်မျက်နှာသွားတော့မျက်စိတငယ်နဲ့နေမယ်ငါရှိဆုံးသူတို့ကိုအပြည့်စုံထားနိုင်အောင်မလာဘူးလားလာပါဘူးဗျာနာရယ်အဲ့ဒီကတော့လာတော့ဓမ္မတို့ဝန်ထုတ်တွေဟူပြီးရငါကြီးတောင်းယူပါမယ်ဆိုတဲ့အိဗံပါဘူးလားပါပါပါတော့ပါတော့ဟိုတဲ့ဒီဝန်ထုတ်တွေအတွက်စိတ်အေးလက်အေးနဲ့နေရတဲ့ခါရှိရလားရှာမှာပဲရှာမှာပဲဆိုတော့ဒီသွားဆမင်းနဲ့သွားလို့သွားကာနဲ့သွားလို့သွားမိသားနဲ့သွားလို့သွားလင်းနဲ့သွားလို့သွားပေါ့ဗျာသွားတဲ့ခါကျလို့ရှင်လမ်းကောင်းသွားတာလမ်းကျန်းသွားတာလားတော့မေးလိုက်စမ်းလမ်းကျန်းနိုင်ဝန်လားမနိုင်ဝန်လားပို့တယ်ဗျာအဲခဏကမြန်းတယ်တွဲတယ်တော့သေချာတယ်ဗျာခဏကျောင်းသားမှမကားကြီးတယ်မနက်ရက်ကအဲ့တော့မြားတော့သတိထားကအဲ့တော့သူကတော့ရှော့မှာမဟုတ်ဘူးမင်းဒုက္ခဝတိဒုက္ခရင်းနဲ့မကွဲရအောင်ကတော့ငါတာဝန်သေတောင်မကွဲရဘူးတပည့်ရလားသေတောင်နဲ့ဟောရတယ်ဝင်နေပြီသားစိတ်မရှိသမီးစိတ်မရှိပြည့်စုံစိတ်မရှိနဲ့မင်းသိရှိမယ်ဘယ်သူကတွဲလိုက်တာလဲတဏှာဘုရားဘုရားသူကတန်ယောဂထောဘုရားဘုရားဒုက္ခဝတိဒုက္ခမှုတို့နဲ့အစုံကွဲရှင်တွဲဆက်ဆက်ဖက်ဆက်ချီနံတတ်တဲ့ဘောရည်ကြီးတောင်းသတ္တိသေးကြလားဒုက္ခဝတ္ထုကိုလည်းမင်းနဲ့မခွဲရဘူးဒုက္ခမဟုတ်ဘူးတွေ့နေတော့ခွဲပါဘူးအဲ့ဒါကြောင့်ခင်ဗျားတို့ကလည်းခင်ဗျားတို့ကခင်ဗျားတို့ကဗျာဒိတ်သေးနေတာပဲအသက်တရားမနေရဘူးဟုတ်ပြရတွေ့ရခင်ဗျားတို့ကလည်းဗျာဒိတ်သေးနေတယ်ပြောဟုတ်ဟုတ်ပါပဲသူကြည့်ကြလို့ရအသက်တရားတော့မနေရဘူးဟုတ်ပြရတွေ့ရတယ်ဆိုတော့အဲဒါဘယ်လိုသေးတာပါလိမ့်မလားသမှုတရားပဲတဲ့ဓမ္မရောအတ္တရာမဉာဏ်မှုတရားတွေရဆိုတာဘယ်လိုပေးတာပါလဲဘဏ္ဍရာတေသာမြန်လောကကြီးဓာန်ဖြစ်တယ်ဆိုတာပြောကြတယ်ဘယ်လိုများချိုးလို့ပြောကြတယ်ဒါဖြင့်သူကဘာလို့တက်တဲ့ကိစ္စရှင်ဒုက္ခဝတ္ထုဒုက္ခမှုနဲ့ရှင်တွေ့ရတဲ့ကိစ္စရှိတယ်ဘာရမလို့ဘာကိစ္စရှိအဲ့ဒါလက်မခံနေနဲ့ဥစ္စေကတ
ကျမရမ်းလိုက်လို့မရဘူးလက်ကမခံပါဘူး။ရမ်းလိုက်လို့မရဘူးလက်ကမခံပါဘူးဆိုတာ။လက်ခံနေတဲ့ဒီကံနဲ့ဒုက္ခဝိရိဒုက္ခကိုပြောရမှာပဲသူက။ရောက်တဲ့ချိန်ကစသည်ဒီကာလပြားဆိုးလို့ပြီးမလား။မှန်ပါဘူး။ဒကာရမရောက်တဲ့ချိန်ကဘာလုံးမလား။ဆိုးလို့ပြီးမလို့လာတာကိုလာလာချင်းသိလိုက်လို့ရှင်လာလာရင်မင်းဟာတရကစိတ်ပဲလောဘတန်တမှုရဲ့သစ္စာပဲ။ဆိုပြီးဒီကာလသူ့ဖြစ်တဲ့ရှုနိုင်ရှု။တော်ရသူ့ကိုမရှိနိုင်အာသူလာလို့ရှိရင်ဖြင့်တပည့်တော်တို့ပေးမှဧကံဖြစ်နေတယ်သူ့ကိုပဲတတ်မှာပဲရှင်လေသူ့ကိုမကင်ငါးပါးနဲ့ဖြစ်ဖြစ်ရှိပေါ့ဗျာရှုလိုက်တော့သူအိဋ္ဌဖြစ်မှာပေါ့အိဋ္ဌရောက်သွားတဲ့လောဘကတော့ဖြင့်ခမားတို့ကိုဒုက္ခဝတ္ထုဒုက္ခမှုနဲ့မတွဲတော့တွဲရဲ့မတွဲတော့ဟာဒီဥစ္စာကဗျာသူရောက်လာတယ်ရှင်နဲ့တန်ခေါက်တော့ခုံမှာပဲဟုတ်လားမလာခင်ကတားရကောင်းပါတယ်ရှင်နဲ့ဝေဒနာဖြစ်ဖြစ်ရှိဝေနာဖြစ်တဲ့တဏှာဝေနာဖြစ်လို့ရှိရင်တဏှာလည်းလာရဲမလာတော့ဘာသာတော့မှာဒုက္ခဝတ္ထုဒုက္ခမှုတွေကိုပေးမဲ့ရှင်မဲ့တွဲမဲ့စပေးမဲ့ပုဂ္ဂိုလ်ရှိရဲရှိတော့ဒါကြောင့်ခင်ဗျားတို့ဒုက္ခဝတ္ထုဒုက္ခမှုတွေနဲ့အခုပြစ်ဆုံးပါနဲ့ဒုက္ခဝတ္ထုဒုက္ခမှုနဲ့ကင်းဖို့ကင်းဖို့နောင်တံခင်ဗျားတို့လည်းဒုက္ခဝတ္ထုဒုက္ခမှုနဲ့ကင်းဖို့ဆိုတော့တဏှာဥပါဒံကဇာတိဇရာမရဏနဲ့ကင်းမှုကမရှိဘူးလားရှိပါပါဒါဖြင့်သူငလာခင်ရှိရင်လည်းကောင်းတယ်လာမဲ့ရင်လည်းနိုင်အောင်ရှိတော်ကြပါလားတန်ချက်ပေးရတယ်ဒုက္ခဝေဒနာလာလို့ရှင်ဒုက္ခဝေဒနာဖြစ်ဖြစ်ရှုဖြစ်ဖြစ်ရှိနေတဏှာလာရဲ့လားအာဒုက္ခဝေဒနာမရှိဘူးဗျာဝေဒနာဖြစ်စေတဏှာကရှေ့ရောက်လာပြီရှေ့ရောက်လာရင်လည်းဘာလို့ပါတဏှာလာတယ်တဏှာဖြစ်ဖြစ်ရှုတဏှာဖြစ်ဖြစ်ရှုတော့တဏှာလည်းဝေဒနာပဲသံဃာကနဲ့ဥပ္ပကာတစ်ခုဖြစ်ရတော့မူစိတ်ရှိခုကိုသိရင်ပါရှိသေးတာအဲ့ဒါကတော့ဝေဒနာရှုတာပဲသိပြီလားဒါဖြင့်လာမရှိတာနဲ့မလာရံနဲ့ဘယ်ဟာကောင်းလာရံမရှိဘူးအနာဘောမှာကြည့်ရတာနဲ့မပေါက်ခင်ကမပေါက်အောင်လုပ်ရတာနဲ့ဘယ်ဟာကတာကောင်းမပေါက်ဘူးဘယ်ဟာကတာကောင်းရှင်ခင်ဗျားတို့ပြောတာကတော့လေတော်တော့ကိုသဘောပါဘယ်လိုလဲဒီသဘောပါတာပဲတဲ့ကျောင်းမောင်းပြီးတော့ဟောဒါချက်ကိုဆိုတော့သိပြီသားကိုပြဟုတ်မလားတို့တော့လေပေါက်တော့မကုပြစ်တာခဲ့အတော်ဆုံးသားရပေါက်ပြီးသားကိုကုပြစ်သေးရလားမကုပြေတော့တကယ်တော့ဒုက္ခရောက်တယ်။ဆောဆောကဆုံးမမလာခင်ကလာတဲ့ဥစ္စာကသူ့တကယ်တော့ဒုက္ခခင်းနေတယ်။မကြမ်းလို့လက်ခင်းပါလေ။အဲ့တော့ခင်ဗျားတို့ကဒီနာပေါက်လာတော့မကုပြေတာနဲ့ကုပြေတာဥစ္စာကဘယ်ကများ။မကုပြေတာ။ကုညာကအနာရက်ငန်းနေမှနေကြွလာတာပေါ့။မကြောက်ဘူးလား။ငန်းနေမှနေကြတော့ပြင်မဲ့တာပြင်ဖို့ယနေ့အတွက်ဒီကမနေဘူးလား။အဲ့လောက်ဆိုးရပါတယ်ဆိုတော့ဒကာမတွေရိတ်မိလား။ဘာဟင်းတာဖြင့်ဝေနာသုံးပါးလက်ရှိရလေရှိဖြင့်တဏှာသုံးမျိုးဒီသူချက်ကလာနိုင်မလားနိုင်လာပါဘူးဝေနာပစ္စယတဏှာဝေနာပစ္စယတဏှာဝေနာပစ္စယတဏှာဟုတ်လားဝေနာပစ္စယလောဘလည်းဖြစ်တယ်ဒေါသလည်းဖြစ်တယ်ဒါကိလေသာဆယ်ပါးသာဆုလိုက်ပါတော့ဗျာနော်အရဟံဃာရမတွေဘုန်းကြီးများကသေနာမေတ္တာရှိထားပြီးခင်ဗျားတို့သတိပြလိုက်ပါတယ်သူဟာတဲ့အမှန်တန်ဆိုးရတဲ့တဏှာဖြစ်ပြီးဒီကလာနေတဲ့တွေ့ခင်ဗျားတို့ကိုဖြင့်ပေးခါကလာမှာစေနာကောင်းနဲ့လာတယ်လို့တခါမှမအောင်မိပါနဲ့ဒါတိပြိလိုက်ဘာလို့လဲခင်ဗျားတို့သံဃာရောက်လာလို့ရှင်စေနာကောင်းနဲ့အိမ်ချမ်းသာဖို့လာတယ်လို့များမအောင်မိလိုက်ပါနဲ့အိမ်ဒုက္ခပေးမယ်တယောက်ထဲပေးမှာဟုတ်လားအကုန်ဒုက္ခပေးမယ်တယောက်ကဒီကုန်ကူးလိုက်တယ်ဆိုဘယ်ရည်ရည်ကထိုင်ကြည့်နေလို့မဖြစ်ဘူးပြန်ပြီမဖြစ်ပါဘူးဖြစ်တဲ့ရမဖြစ်ပါဘူးအင်းသူများလာတဲ့ချိန်ကစပြီးရှုပ်သာအိမ်ကောင်းဆောင်အရင်ဒုက္ခပေးလိုက်ကျူလာမှာခေါင်းဆောင်တော့ကနောက်လိုက်တယ်ကိုပါတော့ဒုက္ခဒုက္ခပဲဘယ်ဘလူလာတော့ပါလေဒုက္ခပါဒုက္ခပါအဲသမုဒ္ဒရာဆာလာတယ်ဆိုရင်တိတ်လုံးဂျိုးဝင်နေလို့ပထမခေါင်းဆောင်ကိုဒုက္ခပဲနောက်ကြတော့သူချွေးရံနေကုန်ဒုက္ခမပေးဘူးလားမင်းနဲ့ဒီလို့လို့မင်းနဲ့ဒီလို့လို့မင်းတားမှတ်တာဖြစ်တာဒါရွှေ့အဆရှိနေတာမလာဘူးလားလာပါဒါကြောင့်လာတဲ့ချိန်ကစပြီးဒီကာလလာလာချင်းတော့အိမ်သားခေါင်းဆောင်ကိုဒုက္ခပဲကျန်ဥလာရင်ဥလာကောင်းဆောင်ဆိုရင်တော့ကဘုရုဒုက္ခပဲဥလာဥလာပဲဥချက်ကရင်ဥချက်ကရင်ကောင်းဆောင်ဆိုလို့ရှိရင်နော်ဥလာပဲသူ့ရင်ပေးမှတာအကုန်လုံးဟမ်ဘယ်ကောင်းနည်းနဲ့အကုန်လုံးမဟုတ်ဘူးလားဥလာအဲ့ဒါတရင်တော့ပဲသွားလို့တခုပေကိုညှိတာသူပဲဗျရင်းမိမလားဘာလို့လဲဆိုတဲ့တရားဆိုတဲ့တရားတော်ကလေပေါ်လားပေါ်ပါဘူးဒါပဲဒီတရားကိုတရားတော်ကတို့လက်တံပွဲကောင်းတဲ့တရားလားခြေမှုန့်ပြဖို့ကောင်းတဲ့တရားလားဒါပြန်သူ့ပါလို့ပါရှိတဲ့ရှိတဲ့ရှိတော့အဲဒါကြောင့်ဘုရားသခင်ကိုရမေရဲ့သူ့ခြေမှုန့်ပြတဲ့ဖြစ်ပြရှိဆိုတဲ့ခြေမှုန့်ပြိုက်တာတပည့်ရအဲဒီလိုခြေမှုန့်ပြလိုက်တော့ခြေ
ချိန်လုံးရလိုက်တဲ့ညံလေးဒကာရမတို့ပထမအိမ်ဦးခေါင်းဆောင်ကိုခိုင်းမဲ့လူကိုချိန်မှုန့်ပလိုက်နောက်လူတွေကအန္တရာယ်ကင်းတယ်ခေါင်းဆောင်မိစ္ဆာမတရားလာကြတဲ့ခေါင်းဆောင်ကိုညံနဲ့ချိန်ပလိုက်သဘောကျလားချိန်ပလိုက်တဲ့အခါကျတော့ခေါင်းဆောင်မှာဒုက္ခရောက်သေးရလားခေါင်းဆောင်ဒုက္ခမရောက်တဲ့အတွက်တိမ်မှုန့်တော့ဆက်ပါတော့ဒါဖြင့်အမေမိကလုပ်ပြီးခင်ဗျားတို့ကသားရသမီးတွေခင်ပါတယ်ဆိုလို့ရှိရင်ကိုယ်ကစားလက်မခံနဲ့ခင်ဗျားတို့သားသမီးတွေဆင်းရဲတယ်မဆင်းရဲဘူးလားကိုယ်ကဆင်းရဲခံတာကိုယ်ဆင်းရဲခံတာသားရသမီးတွေကမနေနဲ့မင်းကဒါလို့မင်းကဒါကိုင်ဆိုတော့ဝေခံလာလိမ့်မယ်ဒါဖြင့်ကိုယ်သားသမီးချစ်လို့ရှိရင်ပါလက်မခံရမှာလို့ဒါလက်မခံနဲ့လက်ခံလို့ရှိရင်ရှိဦးတော့ကိုယ်ခေါင်းဆောင်ဒုက္ခရင်ရောက်ပြီးတော့အချိန်ရနေဒုက္ခရောက်မယ်ဆိုတော့ခင်ဗျားတို့ကကိုယ်လည်းမဆင်းရဲရဘူးလို့ပြောတယ်။ဒါရကမိတွေကဒါရလက်ခံတယ်။ကောင်းတယ်လား။ကောင်းရတယ်လားဒီအရမတို့။ကောင်းတယ်။ကိုယ်လည်းမဆင်းရဲဘူးလေခင်ဗျားတို့။ပြီးတော့ခင်ဗျားတို့ကရှေ့ဆန်းတော့စကားမညင်ဘူး။မဆင်းရဲခြင်းလို့ဒီဒီဘုံကြီးကဖမ်းနေတာပြောသေးတယ်။မဆင်းရဲခြင်းကဒီဘုံဖမ်းနေဆိုတဲ့စကားအတော်ဆိုးတဲ့စကားရ။မှန်ပါပါလေ။ဒီလိုကြီးကောင်ကစက်ကံကြတယ်အမြင့်ဆုံးဘုံမှာလောက်ထားတဲ့ကဒီလိုရှင်းမှဆိုလို့ဒါကြီးဝန်ထမ်းနေတာဟုတ်ကောဟုတ်ကဲ့လားဟုတ်ပါဘူးရှင်းမှဆိုလို့ဆိုရင်ရှင်းမှဆိုဒါကြီးလွတ်ပလဲရမှာဘူးဗျာတပည့်ရလားအခုတော့ခဲ့တယ်ဘယ်လိုလဲရှင်းမှဆိုလို့ဒီဥစ္စာငိုရင်စိုက်ထားတယ်ပေါ့ရှင်းနေပြီဘယ်တော့များအားသေးတယ်ဟုတ်ပါဘူးရှင်းမှဆိုလို့လေမအားရမှာဘူးရှင်းမှလည်းဆိုလို့ဆိုဒါပြောနေတာလည်းမရှိကြတဲ့ဥစ္စာမပြောဘူးဘာလို့များယူတာပါလဲဒီဥစ္စာဘယ်ကယူတာပါလဲဥစ္စာရဲ့ဥစ္စာနဲ့ဆင်းရဲမှာဆိုလို့ဥရင်ကသွားစံတာလေဒါဖြစ်လို့ဆံတာလားလုံးမေးတော့ဆင်းရဲပါဘာလို့ဒီရောက်မှာပဲဆင်းရဲမှာဆိုလို့ဆိုတယ်ဒီမှာကြီးကိုအားရလားလုံးမေးတော့မှန်ပါခင်ဗျားရောသားရဲ့မိရရောမှန်ပါဩော်ဒါပြန်ဒီလိုဆိုဆင်းရဲမှာဆိုလို့ဒါတွေအခုဆင်းရဲကိုတခါတည်းအစပြုံးနေတာလို့ဆိုကြတယ်ဆိုတော့ညပါဒီလိုရမယ်ရောက်ဒီလိုရပါနောက်နေတိုင်းနဲ့ခင်ဗျားတို့တဏှာကြောင့်မြင်တယ်မြင်ပြီလို့ပြောကဲဦးလားတဏှာကြောင့်ရင်းနေရရင်းနေစောစောကြီးကစလက်ခံဆံပြပါအခုတော့မရင်းနေတော့ဘယ်နဲ့နေကြလက်ခံလက်ခံတော့ခေါင်းဆောင်ရင်းနှိပ်ချက်လိုက်တာဟုတ်ဘူးလားဓမ္မတွေတဲ့ခါကျတော့အိမ်ခေါင်းဆောင်ရင်းရိုက်တယ်လို့ပေါ့ဒါကလည်းခေါင်းဆောင်ရင်းကန်ပြီးတာပဲသဘောကျလားအဲခေါင်းဆောင်ကန်ပြီးလို့ရှိရင်နောက်အရေးကဒီနဲ့ပြင်မေတော့ဟမ်ဘုရားဆရာပြောနေတယ်ခင်ဗျာမေဦးဒီရဲ့ဒီလိုတဲ့ပုဂ္ဂိုလ်ကလည်းသေရတာသေရတာကြီးနေတော့ပါရမီတွေကလည်းဒီဖေမိတ်ခင်တော့ကြီးကြကြီးကြမလာဘူးလေသာပါမကူမီတောင်မှဖေလက်တဲ့ပုဂ္ဂိုလ်ကလည်းနင်ကဒါနဲ့တော်တယ်နင်ကဒါနဲ့တော်တယ်ဆိုပြီးဝေပေးတာနဲ့ဒါရီပေးနေတုခါဘုရားပေးတာတော့ဟုတ်ပါဘူးလောကကိုပေးတော့ဘုရားရင်စလက်ခံတော့ကောင်းပါဘူးသာပါရှင်းမှဖြစ်ဒီကောင်းဆောင်မိုက်မဆုံးနိုင်ဘူးဆိုနေကြတာဒါကမှဒီကောင်းဆောင်ကလည်းဆိုကြမယ်ตุ๊กไม้တော့ဒါရသမီးတွေညီညီရသေးရလားမသိပါဘူးအားရမိုက်တွေပွားတော့တာပဲမဆုံနိုင်လို့ဆုံနေကြလားရှင်းကြပါလားခင်ဗျားတို့မလို့ဒါပြန်သူရောက်လာတဲ့ဒီနေ့ဘာလို့မလို့လာတယ်လို့ချက်ချင်းလေးပါရှင်းတော့ဖြစ်နေလို့တပည့်ကြပါလားဒုက္ခဝိဒုက္ခဝိနည်းရှင်းတော့ပြေလို့အဲ့ဒါစားသည်ခင်ဗျားတို့မသေးကြဘူးလားသေးကြပါသေးကြတော့ဟိုရောက်လာလို့ရှင်ရောက်လာလာခြင်းဥပမာရှုပြီဘုရားရှုလို့ဟောတာမရှုနဲ့လို့ဟောတာရှုလို့ဟောတာသာရကစိတ်တံသာရကစံဒီပဇာနာတိပညာနဲ့ရှုစမ်းกว่าပညာနဲ့ရှိရင်ပဇာနာတိရှင်သူအိဋ္ဌဖြစ်ရမယ်မဖြစ်ဘူးလားဖြစ်ပါဘူးသူအိဋ္ဌဖြစ်သွားတဲ့ဒီနေ့ကျတော့ခေါင်းဆောင်ရဲ့သူဒုက္ခဝိဒုက္ခဝိနည်းနဲ့တွဲပေးသေးလားမတွဲပါဘူးအန္တရာယ်နောက်လည်းဒီကအန္တရာယ်ကင်းလို့လားခေါင်းဆောင်မှမတွဲရရင်နောက်လည်းအန္တရာယ်ကင်းမှာကြာဒါဖြင့်စောစောစီသူ့ကိုဘာလုပ်ရမလဲခင်ဗျားတို့ယနေ့ယနေ့ကျမဆင်းရဲမှာငါဆင်းရဲတာနေချင်းစောစီလာတာဘူးပဲသူ့ကိုဘာလုပ်ပြရသူ့ကိုခိတဲ့ရှိပြလိုက်သူ့အနေထားရမှာလုပ်ပြလိုက်သူ့ကလည်းထုတ်တပည့်ကြကြလားအဲ့တော့သူ့လည်းထဲလို့ရှိရင်ဖြင့်ဒကာရမတွေတနေ့လုံးချမ်းသာလိုက်မှာမချမ်းသာဘူးလားချမ်းသာမှာလားချမ်းသာပါပါတနေ့လုံးကိုချမ်းသာမှာပဲနေ့မလို့ရှိရင်သူကလူကြီးကြီးကြီးမှာမလုပ်ဘူးလားလုပ်လုပ်ပါအဲ့တော့ခင်ဗျားတို့ကလည်းဖြစ်စဉ်ကတော့ဖြစ်ဖြစ်တဲ့ကတော့ဆိုတယ်တဲ့နွားတွေသဘောနဲ့ကင်းလို့ရှိရင်ဖြင့်ဒီနွားတွေကလည်းဆိုလို့ရှိရင်ဖြင့်နေကုန်မနေတာဟောနွားသဘောနဲ့ကင်းလို့ရှိရင်မနေတော့ဘူးဆိုတော့ဘုရားပြောတာလွန်သွားတယ်လို့ဥစ္စာဆိုရင်ဆိုလိမ့်မယ်မဆိုပါနဲ့တဲ့ဆွတ်လိုက်တဲ့အခါကဲကွာမဲ့ခိုင်းစီပြီးပါပြီဆွတ်လိုက်တဲ့အခါကျတော့ညနေကျတော့ပြောင်းနေဒ
သဘောတက်မှရှိပြန်မယ်ဒီအင်္ဂမလာဦးလားလာပါဘာလို့လာလဲဆိုတော့ခိုင်းနိုင်မို့လားဒါတော့ကိစ္စံတော့မသိဘူးပေါ့ဗျာဒီရင်ခိုင်းရမယ်ဆိုရဲလားမသေးကြဘူးလားသိကြပါလိုက်ခါနေရသေးသလားမှန်ပါဘူးဘာကြောင့်ခင်ဗျားတို့ကဘယ်တော့သွားဟုတ်လားဒီကိုင်ကိုရပြန်ဝင်သေးသလားလို့မေးဝင်ပါဘောင်းသဘောရှိရင်းနေကြတယ်အရမ်းကကိုင်ကိုရပြန်လာပါလို့တော့သဘောရှိသဘောရှိတော့ပခုံးပွားလာတဲ့တော့ကြာခဲ့တယ်ဒုက္ခလည်းနောက်ထပ်သွားမရသေးဘူးဆိုးတဲ့ဒုက္ခကမပါလို့ပါလားဒါကြောင့်ခင်ဗျားတို့ရန်ကုန်သွားတယ်ဒီသဘောရှိတဲ့ရှိပြန်လာပဲသဘောကြောင့်လားငန်းငန်းလေးသွားတော့သဘောရှိတယ်မပြောင်းနိုင်လို့ထိတ်ကြရဲ့မဖြစ်ပါဘူးတော့တော့တုတ်တုတ်မဟုတ်ဘူးပြန်တော့တုတ်တုတ်ပြန်မလာဘူးလားလာပါပြန်တော့တုတ်တုတ်ပြန်တော့ဘာလဲသူနဲ့ကဲနေကြာတော့ဗျာမြင်မြင်ရောပုတ်ကလားဘယ်မှာသွားသွားလို့မရှိဘူးလားအဲ့ဒါအိမ်ပြန်နိုင်ကြနိုင်ကြလိမ့်ထားပါမထားတယ်မဟုတ်ဟောဒီငါစေခင်ဗျားတို့တကယ်ရှိချက်မသေးတာနဲ့ဘယ်သူမှပါမပြောဟုတ်လားအိမ်ငါဆိုလို့ရှိရင်တကယ်ရှိကဒါနောက်ဘက်အိမ်လာဆုံးကုတ္တဝန်ကြီးမကောင်းဖို့ပြင်ပေးရတယ်။အဲဒီကျတော့ကိုရောင်းနဲ့ဝန်ကြီးတွေဘယ်တော့များကြလို့မရင်။များအဲဒီနေရာကျတော့ခင်ဗျားတို့ကဒီမှာပြောသလားအိမ်မှာပြောသလားလို့မေးကြည့်။အိမ်မှာပြောတာဖြစ်လို့ဘယ်လိုလဲ။ဟမ်။ဘယ်လိုလဲရှင်ကျွန်တော်ကဗျာသဘောထားမြင်လို့ပေါ့။ရင်းနေလား။ဘေးမှာဆွတ်ကြည့်ပါ။ဘေးမှာဆွတ်ကြည့်ခင်ဗျားတို့။ကဲဒီကရခင်ဗျားခင်မမကတော်တော်ကြောင့်ကဖျားနေပါနေတော့ကျောင်းနဲ့လောက်ပြီးဆိုကြပါလေ။ဘုရားသာ။ဘုရားသာတော်နော်လေ။နင်တို့လွတ်တာနင်တို့မသိလို့လွတ်တာ။လာအောင်မထင်သေးဘူး။မလာဘူးလားလာမှာ။လာမှာလေတဲ့ငါကတော့ရှင်းတော်ရဲ့တည်တယ်။ဘာတည်တာလဲသိုးတော်ဝန်တန်းရဲတယ်ပြောတယ်။အဲ့ဒီကဒါပဲမဟုတ်ဘူးလား။ရောက်ပါပါ။အဲ့ဒါနဲ့ဒီကတော့ဘယ်လောက်ကြက်စရာကောင်း။ကောင်းပါလား။မဖောက်လို့ထားတာဘယ်လိုလုပ်မလဲ။ဟုတ်ပါဘူး။ဟုတ်ပါဗျာ။ဒါလည်းမဖုံးနဲ့။သဘောနဲ့ကိုမဖောက်လို့ထားတာဘယ်လိုလုပ်မလဲ။ဟုတ်ပါဘူး။ဟုတ်ပါ။ဘယ်နည်းလား။ဘယ်မှဆွတ်တောင်မရဘူး။ဘာလို့မဆွတ်။ဘယ်ငါမှတော့ပြောရပါတော့။ကျွတ်ကျွတ်လောက်စားရမယ်လို့ဆိုတာတော့မှဟုတ်ပြီပါဦး။ငါစမ်းရအောင်ငါမြန်စမ်းရရင်လည်းကြာ။တော့ဆိုးမလို့ကြာ။အတော့ကိုဆိုးနေတာ။ကောင်းပြီတော့ဒီကရမတို့ဒီရှင်ကြွေးထားတဲ့တတ္တိကသူကခွဲကိုခွဲခွဲမပေးတာပြန်သူ့တတ္တိဘုရားတတ္တိရှင်သမုဒိယတတ္တိသူကခမားတော်ဒီလိုဆိုဝန္ဒနာနဲ့ဟုတ်လားသဘောနဲ့တွဲပေးတာကသမုဒိယဟုတ်ကြခမားတို့တောင်းခံရတယ်ကြည့်ပါချိုးလည်းမပြေဘူးကောင်းလည်းမပြေဘူးကျိုးလည်းမပြေဘူးကောင်းလည်းမပြေဘူးဆိုတော့ဒီမှာမယ်ဆိုတဲ့ဥစ္စာကသေချာနေမတူရောလားသေချာပါသေချာတော့ဒီသေချာနေပြီဒီကရဟုတ်ကဲ့စိတ်ဆိုးလို့ပြောပြောသရာတရားနဲ့ပြောပြောကိုယ်ကမကြည်မှာဆိုးနေတာဝန်ထမ်းဓမ္မကဝန်မထမ်းနေတယ်ဘယ်လိုလဲဘယ်လိုလဲဝန်ထမ်းနေရကြုံဆိုလို့ရှိရင်ဖြင့်ဒီသားလေးတွေသမီးလေးတွေဆက်ရှိသည်မိမဖြစ်လဲမိမလဲယောက်ျားဖြစ်လဲယောက်ျားလဲဓာတိတွေကိုယ်ကိုယ်ရပြန်လို့နာဒါရီအကမ်းကြံနေဇာတိံဂရီဘောရလေးတွေအင်ပစ္စည်းလေးတွေမရှိပဲဘူးလားအဲ့ဒါလေးတွေကပြန်လို့တော့ပြန်ပြီးဆွဲလိုက်တဲ့အခါကျလို့ရှိရင်ခင်ဗျားတို့ဘယ်လိုမေးမှဆော့လို့ရရရဘယ်လိုမရတော့ဆိုတော့ဖန်ကဒါလေးတွေကကြမ်းနေတာကိုပြုတ်စုထားတာလေးတွေဟုတ်လားကိုပြုတ်စုထားတာလေးဆိုတော့ကိုကြုံခံထားတာလေးတပည့်ရကိုပြုတ်စုထားတာဆိုတော့ဒါပါလေအဲ့ဒါလေးတွေကပြန်ငဲ့ရသေးတယ်ဆရာသူတို့ကလူသားမလို့ဆိုဆန်းရတော့လုံးမယ်အစိတ်ကမရဘူးလေရောက်ပါပြီအဲ့ဒါကြောင့်ခင်ဗျားတို့သိရင်သိကိုယ့်ရင်သိပြည့်စုတော့ရင်ကြီးကလားဘယ်ငွေရတယ်ရရှိတာဒကာမတွေပါကြောင်းဆိုလဲရင်ကြီးကဝန်ပြည့်ပြည့်ရှင်းသူပြည့်ရှင်းတဲ့ဘောတောင်းသူများပြည့်ရှင်းသူပြည့်ပါစီလို့ဆူတောင်းတော့ခင်ဗျားတို့ကအတော်စကားကြမ်းတယ်လို့ဆိုတယ်ဟုတ်ပါရဲ့ဘယ်ငွေရတယ်ရင်လဲဆိုတော့ဒါကိုကြည့်လဲစိတ်မချပဲနဲ့ဝန်ပြည့်သမီးကြည့်ပြန်နော်ပြည့်ရှင်းတယ်ကြည့်ပြန်နော်စိတ်မချတာမချနဲ့ဆိုတော့ရင်ကြက်ပြီးသေးတာဘောလေလာအဲ့ဒါဝန်ကြီးသေးတဲ့အိမ်ကလည်းရင်းနေလားအဲ့ဒါလက်ရကြည့်ရသွားပါတော့ဆိုတော့လေခင်ဗျားတို့ကနှင်းလို့ပြုလို့ပေါ့ဟုတ်ပါဘူးဖြစ်နေတာတော့ဟမ်သဘောကရှိနေတယ်ဆိုတော့ဒီရောက်မှအလုတ်ကတွေ့မှာလက်ရကြည့်ရသွားတော့အလုတ်မရှိဘူးဆိုတော့ပခုံးနဲ့သဘောပြတ်တယ်ပြတ်နေတယ်ပခုံးကသဘောပြတ်နေတဲ့အတွက်သဘောမရှိရင်မနေတာဘူးဟုတ်ကဲ့
ဘာသာမကျညာသာမကျတော့လည်းတရားဖက်နေရမယ်ဆိုလို့ရှိရင်ပြုရှိကတော့မကျေနပ်ဘူးကြောက်တယ်လို့လန့်တယ်အိမ်ကျန်တာကောင်းထမှာရဲ့ဒီခေတ်ကရောက်ရမလာဘူးလားရောက်လာတာဘာရှိလဲသဘောရှိလို့လက်နေဘူးသဘောဆိုတာတရားမဟုတ်ပါဘူးဒကာရမတို့အများတို့ပဲစဉ်းစားပါတန်းငယ်တမိငယ်လေးဟူတော့ဖဲနေနဲ့မျက်လျှောက်လွမ်းတာလေနေလားတန်းငယ်တမိငယ်ဆိုတော့ဖဲနေနဲ့မျက်လျှောက်ဆိုတော့ဦးချေကတော့အားတို့နောက်ဖြစ်နေပါသေးလားလို့ဆိုချင်ဆိုလို့မှဘူးလို့ဆိုတာမဟုတ်ပါဘူးတဲ့မြင်နေကြဖွဲ့မှုဆိုတာမျက်လျှောက်ဆိုတယ်ဒီဟာလေးတွေကနေနေမြင်နေရတယ်ဒါလေးတွေကခင်ဗျားတို့ညံ့ညံ့တည်းနဲ့တငင်းရှိတော့ဘာဖြစ်သွား6ဒီကလေးတွေခင်ဗျားတို့ကြည့်လာတာဘယ်တော့ကြာဆင်းအလျှောက်လို့ပြောတယ်ဟုတ်ကဲ့လားသဘောကျအဲ့ဒါကိုကြည့်လို့ဆုံးနေတာမဆုံးတော့ဒါလုံးလို့ပေါ့ဒါမျက်လျှောက်လွမ်းတာပဲရုပ်ရှင်ကအစိုးဟုတ်ကဲ့လားမိတော့ဆိုရင်တော့ဆိုဆွားမှာပေါ့အခုဘယ်နှစ်ရှိလို့မေးတယ်ငါနဲ့ဆုံးဒီတော့ဒီချီကုန်ပြဟဲ့လာလူလားဒါရီကမြောက်ကုန်ပြီဆိုတော့မျက်ရှောင်းနဲ့ဗာထူးသေးတယ်သူကလူပါပဲရှင်းမလားဘာငါကြောင့်ပြန်ပြန်လာတော့ဆိုတော့လူကြီးတွေဆိုသိချပါရဲ့ကလေးသိချာမျက်ရှောင်းသိချာရင်းနေကြလားဒါလဲနာတော့အဲ့ဒါတချို့တောင်းမိုးထောက်ပြန်တဲ့လူရှိသေးတယ်မရှိဘူးလားဆက်ရည်ကြီးတော့လေသူကဆုံးမလာရကြရတော့ကောလည်းဝေဒနာနဲ့ဆိုတော့တောင်းမိုးထောက်ပါဆိုတော့ဒါကသုံးပါဘာလို့ညှိုးရဲဆိုတာပေါ်ကြအဲ့တော့ဒကာတော်မတို့သူကရှင်တွဲထားတော့ဖွဲလို့ကိုခင်ဗျားတို့လည်းမရဘူးမရနဲ့သူ့အကြောင်းကောင်းကောင်းမသိဘူးရှင်းလားဒါဖြင့်သူ့အကြောင်းကောင်းကောင်းသိရင်လည်းဖြင့်သူကရှင်တွဲတဲ့သဘောတရားရှိတဲ့သဘောနဲ့ပတ်တော်တွေပဖုံးနဲ့ဟုတ်လားအဲ့တော့သူမပေါ်အောင်လည်းသာကောင်းတယ်ဒါဖြင့်ဝေဒနာရှိပေါ်တယ်မရှိပါဘူးဝေဒနာကြီးရတာဘာသာနာနေရဆိုတော့ဖင်းနဲ့ဖြစ်ပြီဖြစ်သေးလားပြပါဘာရှိသေးလဲဒါရှိတင်ပင်းတဲ့ပုဂ္ဂိုလ်ရှိသေးလားဦးတင်တဲ့စတဲ့ပုဂ္ဂိုလ်ရောမရှိပါဘူးတဲ့မရှိတော့ဒီလို့လုပ်ပါလို့ဘုရားကစိုက်သွန်းဝေဒနာကြက်ကြက်ရှိပိတ်ဝေဒနာကြက်ကြက်ရှိပိတ်တဏှာနေရဖြစ်တဲ့တဏှာနေရဖြစ်လို့ရှိရင်ဒုက္ခနေရပဲမဆွနိုင်ဘူးလားတဏှာနေရဘယ်နဲ့ဆိုလဲဒုက္ခနေရဒီလိုလည်းဘုရားကဟောတယ်တဏှာချုပ်ရင်ဒုက္ခပဲဝေဒနာနိရောဓသမာဓိရောဓသမာဓိရောဓဒုက္ခနိရောဓဒီနေ့ပါဠိတော်ကတမျိုးဝေဒနာနိရောဓသမာဓိရောဓသမာဓိရောဓဒုက္ခနိရောဓဆိုတော့ကဖာကြံသေးဘာမှမကြံဘူးဆိုတော့ဒုက္ခနိရောဓဆိုတဲ့ဒီဘက်ဒုက္ခတွေဘာလာကြရှိသေးလဲဒါဖြင့်ဝေဒနာကြက်ကြက်ရှုပဲဒုက္ခနိရောဓဖြစ်မယ်မှန်ပါပါရိပ်မိလားကဲဒီနေ့ဒီရင်ပြောကြပါ